အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော် Channel ကနေအခုတင်ဆက်ပေးခြင်းတဲ့ဇာတ်လမ်းလေးကတော့နှစ်ဘဝဆန်ဥရကျော်နဲ့တောကြီးမွေဟောက်ဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်း၉လေးပဲဖြစ်ပါတယ်ခင်ဗျာဒီဇာတ်လမ်းလေးကိုမတင်ဆက်ပေးခင်မှာကျွန်တော်တို့ရဲ့ Channel လေးကိုလည်းလိုက်ရန် Subscribe လုပ်ပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုလိုက်ပါစေခင်ဗျာမင်းစဉ်းစားတော့မောင်းမိုင်းဒီကိစ္စအားဂံမီရဖြစ်ရစမ်းကြည့်လေဖြစ်တယ်လက်ဝဲသေးဖို့လည်းဖြစ်နေတယ်အရေးကြီးတဲ့တသက်ကံကလည်းပတ်ကားဖောင်တိန်ပဲဂူထဲမှာလည်းလူစိမ်းလောဘသားတွေကြံခဲ့တဲ့ဖောင်တိန်တီသုံးလုံးလို့လည်းရေးထိုးထားတယ်လေနာမည်ကိုစဉ်းစားရင်တော့အဲတင်ထွန်းထွန်းလို့လည်းပြောလို့ရတယ်တင်တင်ထွန်းလို့လည်းပြောလို့ရတယ်အဲတိုးတက်ထွန်းလည်းဖြစ်နိုင်တာပဲငါမင်းမသိအောင်မုံမလင်းခင်ဖုန်ကြီးကျောင်းကနေထွက်ခဲ့လိုက်တယ်ဒီလမ်းကျောင်းကလည်းအန်ဒီရဲလည်းများနိုင်တယ်လို့အချိန်လဲကုန်နိုင်တယ်လူပြောက်ရှာရမယ်ကိစ္စတေလားရှင်လားလည်းမသိရကို့ဘာသာဝင်မပါပဲနေရင်လည်းရပြီမဲ့ငါကလည်းထူးဆန်းတဲ့ဂံမီရဆန်ဆန်ဖြစ်ရစမ်းကြယ်တွေကိုစိတ်ဝင်စားလို့လေဒေါ်ရှင်မင်းရဆိုလည်းစုံစမ်းကြည့်မယ်ပေါ့ကံကောင်းခြင်းတော့လေရှင်တရားအလှမအလှရှင်တထေးဥကုံကြောင့်ပြည်ညီရငါတိုက်ပုံအင်းကြီးနေရဖောင်တင်ကိုစိတ်ဝင်စားသွားတယ်မင်းလည်းမြင်ပါလေဖောင်တင်ကထိန်နေနဲ့ပဲ့နေရလीအလှရှင်တထေးရဲ့ညီကလည်းဒါကိုမြင်တော့ခဏယူကြည့်သူ့နာမည်ကလည်းတောက်ထွန်းတက်တယ်ပြီအဘပကားကောင်းစားကြိုက်နေမလားဟုတ်ပါဦးကွာကောက်ရတာပါဟိုဘယ်နေရာမှာကောက်ရတာတော့ခရီးသွားရင်နဲ့လမ်းနဲ့ဘေးကနေကောက်ရတာကွမောင်ရင်လိုချင်လည်းယူလိုက်ပါဟာမလို့ပါနဲ့အဘရာအဘပဲရေးပါဗျဟာအဘဒီလိုဖောင်တိန်အကောင်းစားမျိုးတွေမလို့ဘူးကွာခဲနံရှိရင်ရေးလို့ရတယ်ယူလိုက်ယူလိုက်သူကလည်းပကားဖောင်တိန်လေးကိုလှည့်ပတ်ကြည့်ပြီးတော့ခေါင်းညှိလိုက်တယ်ကွာမင်းလည်းဒါကိုမြင်ပြီးတော့ဝင်ပြောမလို့လုပ်နေတာငါသိသားမင်းကိုမမြင်မသိချင်အောင်စောင့်နေတာပေါ့ကွာအကြောင်းရှိလို့လောရတာပါအလှရှင်တထေးရဲ့ညီနာမေကလည်းတောက်ထွန်းတက်သူကလည်းမန္တလေးကတထေးကြီးပဲလေပကားဖောင်တိန်မောကအင်္ဂလိပ်စာ TTT ကိုအင်္ဂလိပ်လိုမြန်မာလိုအမည်ဖွဲ့ရင်တော့လည်းတောက်ထွန်းတက်လို့ရေးရင်လည်းရတာပဲမင်းစဉ်းစားမောင်းမိုင်းရအီယာမတထေးကြီးကထိတ်ပဲ့နေတဲ့ပကားဖောင်တိန်ကိုလိုချင်အံ့ဩမျက်စိကြနေတာစဉ်းစားလေကွာဒါသေးလွန်စားပဲဒီဖောင်တိန်ကိုသူရယူပြီးတော့ကျင်နဲ့အံ့ဩနေတာငါမြင်နေရလေငါလည်းဒီမျိုးနဲ့အလှမနာမည်ကြီးနေတာကွာငါ့ကိုလည်းအဖေကြီးပခန်းကျော်တဲ့မင်းလည်းဝေသာလီတို့မောင်ရွှေတိတို့ထံကနေငါအဖေကြီးပခန်းကျော်အမိရပုံလေတိပြီးလောက်ရောပုံဩတိပြီးပြီဗျအေးမင်းကငါနှင်ထုတ်ရတဲ့အားလည်းအကြောင်းရှိလို့ပါမင်းပါလာရင်မင်းကငါငဲ့နေရမှာငါလှုပ်ရှားရမှာခက်တယ်ကွာမလိုအပ်သေးလို့လည်းမင်းကငါမခေါ်သေးတာပါဟိုနောက်တော့ဘာတွေထူးခြားသေးလဲဗျာသူရတာပေါ့ကွာငါ့ကိုမျိုးဝါရောအလူရှင်သတိမိသားစုကပါအရင်အထင်ကြီးကြတယ်ကြီးမှာပေါ့ကွာငါကလည်းမိစိမ့်ပွင့်ဆိုတဲ့အယူမလေးကိုအကြောင်းပြုပြီးတော့ပညာတဲ့မိမကြီးကိုပညာပေးလိုက်တဲ့ကိစ္စလေအတော်လေးကိုကြော်သွားတာကွာမောင်ရွှေတက်ကအာချောင်းတော့လေငါဘေးမှာအဖေကြီးပခန်းကျော်အရင်ဆွမ်းနဲ့ဟေ့ဆိုပြီးတော့လေဝိုင်းអော်တာပေါ့မန္တလေးကသတိတောင်းထွန်းတက်ကလည်းទីသွားတယ်လေအလူပွဲပြီးမှအဘပခန်းကျော်တဲ့မန္တလေးကိုလိုက်လေပါသားတို့ကိုလည်းစောင့်ရှောက်ပါမန္တလေးအမရပူရာအင်းဝါဇာကိုင်းမေမျိုးတို့ပါအနှက်ဖျားဘူးလိုက်ပို့ခြင်းလို့ပါတယ်လေငါလေလိုက်ချင်တာမှရွနေတာပေါ့ငါလူရ။ तू မခေါ်လဲငါမန္တလေးကိုမဖြစ်မနေသွားမှာပါ။ဘာလို့လဲဆိုတော့တထေးတောက်ထွန်းတက်ကိုစိတ်ဝင်စားလို့ပဲ။ तू လိုတထေးအဆင့်ရှိတဲ့လူဟာထိတ်ပဲ့နေတယ်ပတ်ကားဖောင်တဲ့အစုပ်ကိုလိုချင်အံ့ဩ။ပြီးရင်ရယူအံ့ဩဖြစ်သွားတာလည်းမင်းစဉ်းစားလိကွာဟုတ်တယ်မလား။ဒီလိုနဲ့မန္တလေးရှိမျိုးတော်ကြီးကိုရောက်သွားတယ်ကွာ။ငါ့ကိုလည်းတထေးကိုတောက်ထွန်းတက်ကသူ့တက်ကြီးပေါ်မှာလိုလီသေးမရှိထားတာ။တိုက်ကလည်းဟီးနေတာပဲ။သုံးတက်တိုက်ကိုယ်။အခန်းကြီးကလည်းအများကြီးပဲ။ခြံဝင်းကျဲထဲမှာလည်းအကြောင်းနာဆောက်ထားတာကွာ။ငါတို့တော့လေးစားလို့တဲ့ဖျားကန်းရှိနာမှာတီးတီးတန့်တန့်ဟိုရအထူကြီးနဲ့ချက်နှောင်နဲ့ထားပေးတယ်ကိုတောက်ထွန်းတက်ခမ ्या အဖေအမေရှိပါခမ ्या ငါဒီလိုမွေရတို့ချက်နှောင်တို့နဲ့မအိတ်ချင်ဘူးကငါ့ကိုဖျားတစ်ချက်ခေါင်းအုံးတစ်လုံးပဲချပေးပါဟိုအဖေကြီးချင်းကြိုက်မှာစိုးလို့ပါခမ ्या ဟောတင်းထားလိုက်ပါကွာငါမှအိတ်တက်လို့ပါတောက်ထွန်းတက်ကလည်းအံ့ဩနေတာပေါ့ကြာကြာနာနာနွေးနေထွေ့ထွေ့မနေတတ်တဲ့သူကိုငါ့ကိုလည်းကြည့်ပြီးတော့သူကအံ့ဩနေတာပြီးတော့လည်းငါပြောတဲ့အတိုင်းဖျားတစ်ချက်ခေါင်းအုံးတစ်လုံးအညာဆောင်ကျန်းတစ်ထည်နဲ့ရေနေဘူးရေတကောင်စတာဒီအဲ့အစ်င့်လောက်ပြီးတာပေါ့စားကျင်ရောက်တော့လေငါ့ကိုစပယ်ရှယ်ကျွေးတာဟိဟင်းရံတွေကလည်းစုံနေတာပဲအကျော်အလော်အတုံမျိုးစုံစုံနေတာပဲဟိဘယ်ဟင်းခွက်နှက်ရမယ်တော့မသိတော့အိမ်မော်မင်းကလေးနှစ်ယောက်ကလည်းဟင်းနေတမျိုးပြီးတမျိုးချပေးတာတထေးတောက်ထွန်းတက်ကလည်းအနားမှာရက်ခက်လို့ဟိအဖေဟိုဟင်းနေထဲ့ပါခင်ဗျဟောအေးပါကွာပြောလေပြောစိတ်သားဟင်းနှုံးကြီးကိုလည်းခတ်ထည့်နေတာကွာပြီးတော့လေကြက်သားတုံးထည့်လိုက်ကလီစာဟင်းနေထည့်လိုက်ငါပကံထဲမှာလည်းဟင်းနေကိုစုံလို့ပုံလို့ဟိငါမစားပါဘူးဟင်းညိုနဲ့တို့စီရပဲစားโอ้หิ้นเฉ็ดตาไม่ก้องหรอกล่ะครับเนี่ยอ๋อก้องมาดิกว่าเฮ้มีโต๊ะใส่เนี่ยแม้ทีลาซะชินโอเคป่ะตะเท่ชิลาไปตอกท้วนโหลเว้ยโตๆပြောจ๋าบ่ซุกว่าตะเท่ตอกท้วนอ่ะแลหิ้นเฉ็ดหิ้นเปลี่ยนเมงกะเล่เนี่ยกูอตันขับมามาเนี่ยหลั่นขอดเมงกะเล่เนี่ยกว่าเลยตู้ชิมาละกะเล่สิชิชะยัดพี่รอส่องนี่ล่ะป้อเนนโหดีนี่หิ้นนี่กูบะโลเฉ็ดจ๋าล่ะเลยชินโหๆดีนี่งาเนนโหပြောท่าได้มะล่ะดีนี่หิ้นเลียริกูอกางซงเฉ็ดโหลပြောท่าอ๋อไล่ตากว่าอตันกูหิ้นพี่รองาหน้าดิเลยอู่ตัวดาချက်ပြုတ်ပြင်ဆင်တဲ့အညာသူဟန်မိန်းကလေးနှစ်ယောက်ကလည်းကြောက်ပြီးတော့တုံနေပြီလေ။ဒီနင်းတို့ချက်တဲ့ဟင်းကအရသာမရှိလို့ဒီဧည့်တဲ့အဖအဘာဟင်းမှမစားတာပေါ့။အေးနင်းတို့တွေဒီနေ့တွေ့ကြသေးတာ။ဟိုကျမတို့ဂယူးဆိုင်ပြီးတော့ချက်ပါလေ။တော်စမ်း
你诺今天对不打边场，走，微微大家，来哪里？哎，先麻烦刘丹、刘面那屋啊嘞，他去找创业丹江嘞，他们仨干的有别问哪家？大弟，旁边路来看面。姑爷那里拉大道上里拉着没地方，帮咱你阿罗看见见看没没的。都说嘞，我把看星星进你了嘿。我把第一样爱的来留一年的，你三百带路听来看来。哦，大米路，看那样嘿。没你那弄嘞，我也把阿拉包括。我表示个讲嘞，教育比出道嘞，他们家他们边。啊，他东在干西的，每个人你也过来下来的。第八个来往大米路耶。阿皮，底下马里有什么老板呢？没为么表奶哦。顾道成，看哪里吧，俺没子也细了。那米罗啊，地波啊，接打我打谁打？格里咋接？白有钱也行，毕业那边就都收。俺现俺毕业都是呀，都阿龙。那米罗吃大了，好好给吧先。黑爷呢，来没见你了呗？那米罗耶。哦，好好先。顾道成，得谁？好给看面，没事吧？皮，俺们啥的黑爷咱们细了，没铺过，俺多拿你了。没有来格里马里头，天来了，给，俺啥吧没过。那米罗来参加参加，留言来拆拆皮包，好皮了，好给吧先。毛妹呀，没来俺讲地吧？俺没啥乌黑水银嘞，这大中午学医生比吃醉了中，啥来搞毛？没地人弄毛妹，我地方来吧。啊，可俺很牛那啥的，他提到从啊天来比较嘞，都他没见那乌受不了地了嘛。俺讲也看毛，俺没来哩。给，陪呀，他米罗吃的很哩，他没哩，恁那是啥么黑？俺来到从说嘞，他听俺就话马那鸡满得过来，别人别进来嘞，啥来的俺留意。还搞毛妹？在外面不啊？他们那黑人嘞，杀鸡的路上，俺要老杀路呀！俺不他妈乌东谁打不干，烂牛逼着。来东龙看戏的，都有地震杀不来着。但是到城里面那嘞，宣传要黑，明里的嘞，王大逼着，别用了。谁打不干嘞，别用他嘞，逼着我大兴不干，有这东没这东杀不来的。天罗里嘞，灭龙的接到吧里哟。我大兴不干，别用人卡着嘞，接大兴不干，共杀来着。阿龙嘞，灭龙丢多。哈，黑戏对了，黑的米罗，西吧来先。一拆瓜，把毛丢。现在的来呀，太高了，过道重演喏。哦，哎，好，好给吧，看面，嘿，面面太比来家子。明个人那屋来，嘿，你太太家要去。阿里嘛，俺来出面一步太差的，就一肚子龙呢。在外我嘛，现在嘿，你工太，我毕业都是啊，工太比着。但是屋道重演，都路东演，谁个跑比着，给要给没里路的路，天天家，为那么表演家屋里。嘿，各位，过道外边呢，就一肚子龙，一比一毛，嘿，你出面的屋，俺冷俺中的，奶奶奶哟。哦，阿们里呀，哦。就是要讲来的，都说俺两家将来骗人，年里头几笔的恶人家来的，但是要来面那乱笔的生意的，都靠那的爱的呀。俺工地细细，没啥办呢，就是要讲，他们妈妈细的很，他们人个比一万没见，年里头来谁来骗，用来用，谁来谁骗你了？顾道成，他谁也别，哦，啥吧，我过，哦，赔一百啥吧，都没有要啥么了，哦，没啥别的那些。三万了，俺路呀！搜查的俺两家将的，很易的，表示表白比较嘞，很白的，他们白的，谁家里头？阿龙嘞，不是白比较，俺家。我讲懂哦，拉萨的，啊，啥啥，看面话的啥边？哈哈哈！三万多嘞，没修过，俺的要退啥嘛？别那个，俺的面干路吧，季节的路吧。俺这路呢，表示最近呢，明年的他们很牛嘞，两家将的种种比啥来的？不是嘛嘞，北京，那看嘛嘞，北京，大部分嘞，很易的家不？哎，讲伊，刘阿要么个三年内很出名的，阿公三来的，都说嘞不是行龙半多了不？阿里嘛为六月的要个嘞，个来网友的人不，人那受苦嘞，绝比着阿是拉差的，阿差把中国，哦，个来网友的吧，看面再没拉路，啊，谁也拉过，啊，东来个啥边喏，野生的阿来不？哦，好了，你记得不过，阿来个来网友的身上有啥来的？比阿那来的少呢，有比着嘞，不是太特别挖啥了不？都是阿龙来面龙的表姐比着，自家嘛表姐着。今年个幼弟阿龙傻比着，没有差来点哩。我来六月为毛买呀？幼弟毛奶奶太差嘞，我毕业不干，我来毛到来着。都是阿龙来，我太个着家。那天到中来，乌恰比个着你了，没比你猛哩。格里马里你要挂着，阿龙龙龙，你爷的家比着，我个着来着。幼弟又来差来个，别，我格了奥弟西的了个，别，哎，我阿爸，今朝张妈妈来别，个着吧来别，个着吧。哈哈哈哈哈哈。我后来都罗阿龙阿王丽莎多家来哩，哎，我后来面那亲人对人，那后来去看我比有的比较的，啊，有的看见龙龙比人家别个的没富过，我们个来那后来阿达龙那些看嘛瘦了，比如阿爸来瘦了来奶奶别了不，阿达妈来我先家嘛的，我后来都罗陪阿龙来不，阿蛮子丽莎看因为我要不比他吧，阿们要不按上比了嘞，阿达没比了，阿王很老别个呀的，阿达提到从这个没用的阿屋里，都罗见面时呢有多的把个胖点呀。
သူ့ရဲ့အစ္စတာကိုပြနေတာငါရိပ်မိတာပေါ့ဒီလိုပကားဖောင်တိန်မျိုးအချောင်းတရာမကဝယ်နိုင်တဲ့သူကတီသုံးလုံးပါတဲ့ဖောင်တိန်အပိတ်ကိုပြန်တွေ့မှအံ့ဩဖြစ်နေကြရသူ့နောက်ကိုငါလဲရတော်မယ်လို့လဲဆုံးဖြတ်လိုက်မောင်မကြီးမွေမွေချင်းချီမြင်နေဆိုတဲ့စကားကလည်းတိတ်မှန်တာသူကလည်းငါမှထူးကြတယ်ဂံမီရပညာရက်တွေရှိတာကိုလည်းသိသွားတာသူကလည်းငါ့ကိုအတုံးချဖို့ခေါ်သွားတာကွအေးငါလည်းအတုံးချခံပြီးတော့သူ့အချောင်းကိုသိကျင်လို့လိုက်သွားတာငါသူ့အိမ်ပေါ်မှာလူ၅ယောက်စာလောက်အစားတွေတယောက်ထဲစားပြတော့လဲပိုအံ့ဩတာပေါ့ငါ့ကိုလည်းအဖေကြီးနဲ့ဗဇက်ကကိုမချဘူးဟေငါစားချင်တာကြွေးတယ်ငါသွားချင်တဲ့နေရာလိုက်ပို့အများအဖြစ်တော့သူပါရင်ပါမပါရင်သူ့လူယုံမိုးသီးဆိုတဲ့လူကိုလည်းအဖို့ထဲ့ပြီးတယ်ပေါ့ငါတယောက်တည်းသွားလို့မရဘူးလားလို့လည်းငါမေးတာပေါ့ဟုတ်တယ်လေကွာငါမှအကျေကျုပ်ဖန်းခံရတာကြောက်နေတာပဲဟိုအဖအလမ်းမှာတခုခုဖြစ်မှာစိုးလို့ပါဘာကြီးဟာငါကလေးမှမဟုတ်တာပဲကွာဟိုအဖကိုစိုးရင်လို့ပါဗျာအေးဒါဆိုလည်းပြီးရောကွာဒီလိုနဲ့ငါကလည်းမန္တလေးအနှံ့အင်းဝစကိုင်းအနှံ့ရောက်ခဲ့တာပေါ့မင်းကလည်းရောက်ခဲ့တယ်သူ့ရဲ့ကိုပိုင်ကားနဲ့ပေါ့ကွာနေရသုံးရကြာသီးတိုင်းလဲသူ့ကိစ္စနဲ့ဆက်လင်းတာလေဘာမှမပြောပြောအောင်မေဟိတတိတောက်ထုံးရဲ့မိမလည်းအယံလာပဲကွာရှမ်းဆက်ခေပညာလည်းတက်တယ်စကားပြောရလဲကောင်းတယ်စီးကွက်လည်းတောက်တယ်ဟိတတိတောက်ထုံးကလည်းအရက်အကောင်းစားတွေမှာတောက်တာတခါတည်းရန်သူမိမလည်းဝိုင်းအရက်ကိုတောက်တယ်လေသူ့တိုင်မှာလည်းလူဝင်လူထက်တွေကများတယ်ကွာလာလိုက်ရင်လည်းယောက်ျားသားတွေကြီးပဲသူတို့ချင်းချင်းစကားပြောရင်လည်းအဲတီးတန့်အခန်းမှာတကားပိတ်ပြီးပြောကြတာတခါတခါမှာတော့လူကြီးလူကောင်းဂုံတီးရရှိတယ်အရာရှိထက်တန်းစားတွေလည်းလာကြတယ်လာရင်လည်းတီးတန့်ဧကန်းမှာပဲဧကန်းညာတော့အဖြစ်လဲညနဲ့မှပြန်ကြတာများတယ်မိမချောချောဖြောင်းဖြောင်းနေရလဲပါလာတယ်ဝေးတဝါဝါတဟားဟားနဲ့အတန်ကြီးလဲကြားရတာပေါ့ငါနဲ့တော့မိတ်ဆက်မပြီးပါဘူးကွာအဲတနေ့မှငါ့ကိုလဲတထေးတောက်ထုံးမှာမေးတယ်အဲ့ဒီတော့ तू ကလဲအရက်တောင်ရင်းနဲ့ငါ့ကိုမေးတာလေအဲငါ့ကိုတော့လိမ်မော်ရီတိုက်အဖေကြီးကိုမေးစရာရှိလို့ပါဟောအေးမေးလေကွာအဖေကြီးကအရက်အစ်စ်ကိုရေးဖြစ်သွားအောင်လှုပ်ခဲ့ဘူးတယ်ဆိုတာဟုတ်လားဖေးအာမင်းကိုဘာလို့ပြောတော့ကွာဟိုအကူမျိုးကောင်ကပြောလို့ပါငကနာပွဲမှာတဲ့ရန်အရက်အစ်စ်ကိုလဲပလင်းလိုက်တောက်တာမမူးတယ်လေအဖေကြီးဦးမင်းကျော်ဝင်ပြီးတော့လဲစွန့်ခဲ့တယ်တောက်လက်ဆာရက်ကိုစိုင်းသမားတွေတောက်တော့ရေဖြစ်နေတယ်ဟုတ်လားဗျဩဟုတ်မှာပေါ့ကွာဟာကျွန်တော်ကလဲဂံမီရဖြစ်ရဲ့စမ်းကြဲတွေကိုအရန်စိတ်ဝင်စားတယ်ဖေးကြီးဟာဘလို့လုတ်ခဲ့တာတော့ဗျဟာသူတို့ကရက်ပလင်းနဲ့ရေပလင်းမှတောက်လို့နေမှာပေါ့အာသူတို့ကအဖေကြီးတောက်တဲ့ရက်စစ်ကိုတောက်တာလေရေဖြစ်သွားတယ်လို့ပြောတာပဲကျွန်တော်တောင်မှမယုံဘူးဖြစ်နေလို့ပါမြင်ရှင်လို့ပါကျွန်တော်တို့မြန်မာလူမျိုးတွေရဲ့ဂံမီရပညာတွေကတကယ်လားလိမ်ညာလှဲ့စားနေရလားသိကျင်လို့ပါ तू ကလည်းငါ့ကိုတိမ့်သွင်းနေတာကွာ။ ఓ အမှန်တကယ်လဲရှိပါတယ်ကွာ။ဟာအဖေကြီးကျွန်တော်ကိုလက်တွေပြပါလားဗျာ။ဟာမင်းကဘာသိကျင်တော့ငါ့ကိုအမှန်မှန်ပြောစမ်းတထေ။ဟိုအဖေကြီးနဲ့ကျွန်တော်ရှေ့မှာအတူတူတွဲပြီးတော့လောရမယ်ကိစ္စထူးတွေရှိတယ်။ကျွန်တော်ကတကယ်ပညာရှင်လူထူးကိုရှားနေတာ။ကျွန်တော်အဖေကြီးကိုအားကိုးကျင်လို့ပါ။ဒီကောင်ကလည်းစကားဆပြီးတော့အန်စာပြုတ်လာပြီလေ။ငါကလည်းသူ့ရဲ့လှည့်ဝက်ချက်ကိုသိကျင်တာနဲ့ဒီနေ့မှာပဲဒီကောင်ငါ့ကိုတီးတန့်နှစ်ယောက်ထဲပြောနေတာမင်းမှာဘာအရက်ရှိလဲကွာအားရှိတာပေါ့ဖေကြီးရဲ့ရန်ရှိတယ်ဝီစကီရှိတယ်ဝိုင်းရှိအဖေကြီးကြိုက်တာဒါပြောဝီစကီကပိုပြင်းတာပေါ့ကွာနော်အဟုတ်တာပေါ့ဗျာနိုင်ငံခြားလာမတော့ရတယ်အရက်ဗျအဲဈေးကလည်းကြီးတယ်ဗျဟောဘတ်69ရောမရှိဘူးလားဗျာဟောတော့ဝင်ရင်တော့ရတော့ရပါတယ်ဒါပေမဲ့69ကလည်းလူကြီးပုပ်ကိုကြီးတွေမှာတီးတန့်ရောက်တာဗျအေးဝီစကီနှစ်ပလင်းသွားယူခဲ့ကွာသူကလည်းအရက်ဗီဒီယိုတွေကနေနိုင်ငံခြားဖြစ်ဝီစကီအရက်ပလင်းနှလုံးကိုယူလာပြီးတော့ရှေ့စပွဲမှာချလိုက်တယ်။အရက်စစ်ပါလေနော်။အာစစ်တာပေါ့ဖေကြီးအားရှာရှာပပဝယ်ထားရတာဗျ။အေးတလုံးကိုဖွင့်လိုက်ကွာ။ဟုတ်ပြီ။မင်းရှိရာဖန်ခွက်ထဲကိုနှစ်ပတ်လောက်ထည့်။နည်းနည်းလေးတောက်ကြည့်စမ်းကွာ။အာစောရာရုံးမှာဖြစ်မယ်ဖေကြီးရဲ့။အရက်စစ်မစစ်မင်းယုံကြည်အောင်မြည်ခိုင်းတာပါ။တောက်စမ်းမှာ။ဒီကောင်ကလည်းအရက်ကိုမြည်ပြီးတော့မျက်နှာရှုပ်နေလေ။စောရာရောဆက်ပြီးမှတောက်တဲ့ကောင်ကိုကွာ။စစ်ရလားကွာ။ဟာအရက်ကစစ်လုံးလို့ဟိုဘက်တောင်လုံသေးတယ်ဗျ။เออဟုတ်ပြီမင်းတောက်လို့ကြံနေအရက်ကိုငါ့ကိုပေးသူတောက်လက်ဆရက်ခွက်ကိုလည်းငါ့ကိုပေးတယ်လीသူ့ရက်ခွက်ကိုယူပြီးတော့ဖွင့်ထားတဲ့ဝီစကီ၄ထောင်ပလင်းနဲ့ကနေတစ်စက်မကြံပြန်ထည့်ပြီးရင်လည်းဖုံးပိတ်ပြီးတော့ပလင်းကိုအသာခလောက်သူကလည်းငါရဲ့လှုပ်ရှားမှုကိုကြည့်နေရော့ကွာပြန်တောက်ကြည့်လိုက်ငါလည်းဝီစကီရက်ပလင်းကိုသူ့ပြန်ပေးလိုက်သူကလည်းရက်နှစ်ပတ်ခန့်ထည့်ပြီးတော့တောက်တယ်လीဟင်ဘာဖြစ်လို့တော့ဟုတ်အရက်မဟုတ်တော့ဘူးဗျအရက်တော့ပြီးတော့ရဲမဟုတ်ဘူးပြောရင်မင်းယူနေလို့ပေါ့တထေးရအရက်လုံးဝမဟုတ်တော့ဘူးဘာရဲ့ဒါဆိုရင်အရက်ကဘာဖြစ်သွားလို့တော့ဟိုရေဖြစ်သွားပြီဗျမင်းပြောလို့တော့အရက်ကရေဖြစ်တယ်ကြားရတယ်ကွာမယုံရင်တောက်ကြည့်ပါဖေးကြီးရငါယူတောက်ကြည့်တယ်လေအဲ तू ကလည်းယုံပြီပေါ့ကွာအရက်ကရေဖြစ်သွားတာကိုကဲတောက်ထွန်းဗျာဗျာပလင်းနဲ့ကအရက်တွေတောက်ကြည့်လိုက်ပါ तू ကလည်းပလင်းလိုက်ညှီးကြည့်တယ်ပြီးတော့လည်းအံ့ဩနေရတာပေါ့ဘာလို့ဖြစ်တော့ကွာဟိုဟိုရေဖြစ်နေပါလေငါလည်းဖန်ခွက်တဲရရက်တွေကိုဝီစကီပလင်းနဲ့ပြန်ထည့်ပြီးပြီးတော့လည်းဒီကောင်ကိုပြန်တောက်ခိုင်းတယ်ဒီကောင်ကလည်းပလင်းလိုက်မော့တာပေါ့ရေဆိုပြီးမော့တာဟေးအာအမလီအမလီဗျာ
သူကလည်းရက်ပလင်းကိုပြန်ချပြီးတော့ရေချိုင်ထဲကရေကိုလည်းငမ်းမရတော့ပြီးတော့တအားတအားနဲ့ဖြစ်နေတာပေါ့ငါဘာမှလည်းမမေးပါဘူးကိုမဲဝါနေအဖေအေးပြော့လေကွာဟုတ်ကျွန်တော်ယုံပါပြီဗျာအမင်းကဘာကိုယုံတာတော့ကွာအဖေကြီးကအရက်ကိုရေဖြစ်အောင်လုပ်နိုင်တယ်လို့ရေကိုလည်းအရက်ပြန်ဖြစ်အောင်လို့လည်းလုပ်နိုင်နေတူပါဟာငါ့ကိုမျက်လဲเสียရလို့ပြောတာလားဟာမဟုတ်ပါဘူးဗျာဒါမျက်လဲမဟုတ်ဘူးဗျဟိုလုံးဝကိုမျက်လဲမဟုတ်ဘူးဗျာဒါဆိုဘာတော့ကွာဟိုဒါကကံမီရပညာဒီကောင်လဲငါ့ကိုကြည့်ပြီးတော့အန်အွန်ဒီစာဖြစ်နေတာပေါ့ဒီကောင်လဲငါ့ကိုကြုံသွင်းငါလဲသင်းကိုကြုံသွင်းနေတာပေါ့တနေ့မှာတော့ဒီကောင်တထေးတောက်ထွန်းတက်ကလဲငါ့ကိုဖွင့်ပြီးတော့တိုင်မင်လာတယ်အဖေကြီးကိုကျွန်တော်အကူညီတောင်းရင်လို့ပါခင်ဗျာပြောလေကွာဘာအကူညီတော့ကျွန်တော်အဖွားအကြောင်းကိုပြောချင်လို့ပါပြောစမ်းကွာမင်းအဖွားနာမည်ကဘလို့ခေါ်တော့ကွာဒေါ်သစ္စာဝေးတယ်ဗျအဖွားအသက်ကြီးလာပါပြီဖေးကြီးရေသူ့မှာဖြစ်နေတဲ့ယောဂါကလဲတချင်းနေဆိုပြီးတော့ကနေတယ်ယောဂါတငယ်ပြန်တာနေမှာပေါ့ကွာ။ဟိုတငယ်ပြန်တာဆိုရင်လဲတွေ့တဲ့လူတွေကိုအဖေအမေလို့ခေါ်မှာပေါ့။အခုကလဲဘသူနဲ့မှစကားမပြောဘဲနဲ့ကနေတာ။အထူးသဖြင့်လူတန်ကြားတာနဲ့ကတော့တာပဲ။သူ့မျက်စိရှိရနေလူပြောက်သွားမှာအကရက်။ "तू ကအရွယ်ကောင်းတော့ကသဘင်တယ်ပဲလား။သဘင်တယ်မဟုတ်ပါဘူး။တစ်ထည်မျိုးရိုးလေးရပါ။အဖေကစိတ်နောက်တယ်လို့လဲဖြစ်နေတာ။ဘသူ့ဦးမှာလဲမမှတ်မိဘူးဗျ။တချို့ဆရာတွေကလဲလူပြူစားတာတဲ့။အဒါဆိုရင် तू ကိုကုမပေးဘူးလား။ကုတယ်ဗျ။ तू ကိုတိုက်တဲ့ဆေးကိုလဲလုံးဝမတော့ဘူးလေ။ဝိုင်းချုပ်ပြီးဆေးတိုက်ရင်လဲရှာဖို့ကြိုက်ဖြစ်ဖြစ်မယ်ပြောလို့ဆေးမတက်ရအောင်အစာရောစားရလားဟိုထမင်းတပကံချပင်းရင်မစားဘူးလူမရှိရင်တော့နှလုံးသုံးလုံးလောက်ပဲစားတယ်ချီးပါသေးပေါ့ရောအချီးခွက်သေးခွက်ချထားပြီးတော့တစ်နှစ်တစ်ခါဒါမှမဟုတ်နှစ်ရက်တစ်ခါတော့သွားသိမ်းပြီးစွန့်ပေးရတယ်သူ့ကိုမင်းတို့ကဖြောင်းဖြောင်းဖြားဖြားစကားမပြောကြဘူးလားသူ့ကိုစကားသွားပြောရင်လဲတချင်းနေတပုတ်ပြီးတပုတ်အော်ဆိုတာစကားသွားပြောတဲ့လူပြန်သွားရတဲ့အထီးပဲလေအဲ့ဒီတော့ငါဘာလုပ်ပေးရမလဲပြောဟိုအဖွားကိုငကိုပုံမှန်စိတ်ရောက်အောင်လို့လေကုညီကုသာပေးစီချင်ပါလေဖေးကြီးရေအဖွားပုံမှန်စိတ်ပြန်ရောက်ရင်လေအဖေကြီးလိုချင်တာပြောပါဗျာငါမင်းအဖွားကိုပဲလိုချင်တယ်ဆိုရင်ရောအဲဟိုအဖွားသဘောပေါ့ဖေးကြီးဟာကျွန်တော်ကအဖေကြီးနဲ့မျိုးတော်ရင်ဝမ်းသာကြီးပေါ့ဒါနဲ့ဆရာဝန်နဲ့ပြမကြည့်ဘူးလားပြကြည့်ပါလေဆရာဝန်ကလည်းဘာဘာသာစကားမှမသိတဲ့စကားတွေနဲ့ရန်တွေးလို့ဆရာဝန်ကလက်လျှော့ပြီးတော့စိတ်ရောကဆရာဝန်နဲ့ပြဖို့တိုက်တွန်းစေယောကဆရာဝန်ပြင့်ပြီးတော့ပြတော့လေဆရာဝန်ကိုဆရာပြန်လုပ်နေလို့စေယောကဆရာဝန်ကလည်းပြန်သွားတယ်လေဘလို့ပြောတော့ကွာအပြင်ကိုလှုပ်ပေးလိုက်ပါတဲ့ယောကတက်တာမေအဲ့ဒီတော့လေလှုပ်ပေးကြည့်တယ်လေအဲလှုပ်လေပေးကြည့်ရောထွက်ပြေးလို့မနေ့ပြန်ရှာခေါ်ရတယ်ပယောကဆရာကြီးပြောတာကတော့မလို့သူတွေပြူစားနှောက်ရက်လို့အတိညာကင်းမဲ့နေတာတဲ့အဖေကြီးကတော့တတ်တော့ခေါင်းယူနေတယ်မိမေပြို့တူးကိုယောကပြတ်အောင်ကုသပေးတဲ့အပြင်ပညာတဲ့တောင်မှလာဝင်ချပြီးတောင်းပန်ရတယ်လို့ကြားသိရတော့လေအဖေကြီးကိုအားကိုးခဲ့ရတာပါဗျာအော်နဲလူနာအခုဘယ်မှာရှိပါလဲ။ဟိုရိုးမတောင်ကြီးမှာရှိတဲ့ကျွန်တော်ရဲ့တုံးတဲ့တိုက်အိမ်မှာပါ။ကျွန်တော်အမဲလိုက်ရင်တီးတန်တဲတဲ့တိုက်ပါ။ဟေးသွားကြည့်ကြတာပေါ့ကွာ။ဆရာကြီးရဲ့ကျေးဇူးမမေ့ပါဘူးဗျာ။ငါမင်းဖွားယူမယ်ဆိုရင်မင်းမငင်းနဲ့တော့။ဟာအဖွားကသာလက်ခံရင်တော့ရန်ကုန်သမရဟိုတယ်မှာအကြီးအကျယ်ကိုပဲမင်္ဂလာဆောင်ပေးပါမယ်။လှုပ်လိုက်လေကွာကြားသလားလို့။ဒီလိုနဲ့ပဲငါတို့ကလည်းရိုးမအနီးဟာတီးတန်အမဲလိုက်ရင်တဲခိုတဲ့တိုက်ကိုလည်းသူ့ရဲ့ကိုယ်ပိုင်ကားနဲ့ရောက်ခဲ့။ခြံဝင်းကလည်းအကျယ်ကြီးကိုဒီမင်းစားပိုင်းနေရာလဲဖြစ်လိုက်တော့မှညှို့နေတာပဲနောက်ခံမှလဲယူမတောင်းကြီးအတော်တော့အေးစိန်နေတာဟိအဲ့ဒီနေရာကနေမိုင်းဝက်နီးပါးလောက်သွားရင်ဘကိုးယူမချိုးရောက်တယ်ပကပတွေခိုတဲ့နေရာပေါ့ကွာကာဟွန်တီးတန်ကြတော့လဲလူထွားကြီးတူကခြံတကားလာဖွင့်ကားကိုလဲတိုက်ရဲစင်ဝင်အောက်မှာရက်ပြီးတော့တန်ပါကြတကားကနေအထဲကိုဝင်ခဲ့တယ်အထဲမှာတော့လူတောင်းတောင်းသုံးဦးကလဲငါတို့ကိုရက်ပြီးတော့ကြိုလို့ရုပ်တွေကတော့လူမတ်ရုပ်တွေကွာအရန်နဲ့နေရာလဲသူတို့စီကအနဲ့ရနေအထူးသဖြင့်ငါ့ကိုသူတို့ကဝိုင်းကြည့်နေတာဟိငါပုံစံလဲတိတဲ့အတိုင်းသမီးအဖော်လန်ကျဲဂုတ်ထောက်အညာပင်နီးဖြင်းချမ်းတိုက်ပုံညစ်ပေပေနဲ့ကိုင်းနေစားလို့လေတော်ရီကညီမဲပြီးတော့လေကိုင်းတို့ရီကလည်းပါဇက်ကနေရင်ဘက်ပေါ်စီးကြယောဂီရောင်လွဲဖောင်းကားကြီးကလည်းလွဲပစိုးကလည်းအောင်နာကွယ်ခြေပေါ်ဝါမှာဖက်နှက်ကမပါပါရင်လေစင်တစ်ဖက်မြင်းတစ်ဖက်သူတို့တထရယူကြီးတယောက်ကိုခေါ်လာတယ်ထင်နေကြပုံပဲငါလည်းသူတို့သုံးဟောင်းကိုကြည့်ပြီးတော့သွားဖြဲပြတာပေါ့သူတို့ကလည်းဥကြောင်ကြောင်နဲ့သွားဖြဲပြီးတော့ကြီးပြပြီးတော့လေသူတို့တထရကိုလည်းဘလို့လူလဲဗျာဆိုတဲ့မေးခွန်းမျက်လုံးမျိုးနဲ့လည်းလှမ်းကြည့်ကြတာစောလူရေဗျာတထရဒီအဖငါတို့ရဲ့ဆရာကြီးပဲဥပခန်းကျော်တဲ့အော်ဟုတ်အဖရဲ့ယောဂါကိုကုပေးဖို့တော့ရောက်လာမင်းတို့အားလုံးအဖေကြီးပခန်းကျော်ကိုကောင်းကောင်းမွန်မွန်ဆက်ဆံကြပခန်းကျော်လေလားတထေးဟေးဟုတ်တယ်ကွာတကားဖွင့်လိုက်သုံးအနဲ့စောလူဆိုတဲ့အဲ့ဒီလူရဲ့မျက်နှာမှာလဲကန့်လန့်စင်ချုပ်ရိုးပါတဲ့လူကတောက်ခတ်ထားတဲ့တကားကိုဖွင့်ပေးလိုက်တာပေါ့မင်းတို့အပြေးမနေခဲ့ကြဟုတ်ငါရဲ့တထေးတောက်ထုံးရင်အထဲကိုဝင်ပြီးတော့လဲမြင်းကြီးလူသွားစင်းညံအတိုင်းကြွေးလိုက်တော့တချင်းစိုးတန်ကိုစတင်ကြတာငါလူကြီးကောင်းလိုက်တယ်အတန်ကွာအသက်ကတော့ခက်ရွရွမိန်ကလေးစုံနေတဲ့အတန်မျိုးကွာစီးကြဝါကြနဲ့ဆိုတဲ့အတန်ဒီမောင်မိုင်းကြီးအဲ့ဒီတချင်းကိုလည်းရေးတာလည်းနန်းတော်ရှိဆရာတင်ကွာမူလာတီဆိုသူကတော့မြားချီချင်းမန့်ငွေမြိုင်ပေါ့ကွာ
南面叫的钱包俺留下，既然嘛，拿上噻。俺要的铁道上要当贵阳的，西面周围呢，啊，贵阳那边要拿上你家了。都要等俺来，可有那等过？都要提的钱我没了，等变叫的，比嘛啥手哪里？俺来的保家楼的铁道上来，西面周内哦，拿上路很偏来的。提的钱啊，这边最稀的毛毛耶，七度哦，咱家的提下来的钱。过去下来，七度也表母来了哦，又也来了，变味道来，特地的快速查来的钱。七度啊，摩卡要人，安排来干那呀，加班的有出来的，加班的有七度半毛出来的。不如嘛家里耶，这么办嘛没？他们没这么衣裳呢，伢来请你上嘛哦呢？阿妹，这钱我们也不会，谁留来呀？人呢呀？等那个收你了。毛毛呀，提的钱我俺六月不阿个呀，再开了。阿哥，俺们明下来的车也破手来都也，等我拿上去。我一年嘛来玩那的路看啥来哩？那现在这边里要来搞呢，七度也那么夸内幕的，可把这送表里的七十个，第六年阿得的亚拉路斜坡的骗你吧为的哩。他们买来阿里路表啊，这么艰难的，两脑木啊拉用表啊的，这么艰难的哩。难道是西亚店来的开过看啥比较稀的吧？伢最近门外面收了来收最了不？阿库门面阿来苗头米阿来今年阿等来收你了，俺面路内嘛昂边来干的呀。家边家外牛来免你的了，俺让马尾乱箭的路路撇了帮俺路爷。呸，哪里边？那铁道窗来，俺有单表皮了，西周多了，俺来来多了。嘿，你俺家搞着没得的，老板了，忙忙呀。但那你搞啥嘞？看得苦点嘛？没么大的屋，这边你怕呀吃了，这边你来煮二块铁匠，搞那这边过。叫他们那个来煮铁路啊，多多的会查查。现在俺爸爸来接着这帮乱牛了，找你了不？俺都那屋里面有阿呀爸呀嘎巴里有嘿，俺留俺留意。阿达原来看俺眼没铺过，阿达家里多多几年的，破衣包过。俺都那屋里单来你干米了几年了不？对嘛嘞，俺都新老屋，没那么样他们上当随便干伢的，还把那水拉皮了嘞，那钱收皮嘎边里有。到家呢俺留意，没嘛样嘞，俺屋里牛头皮了，篱笆里没么样的钱嘞，爱点老皮了收你那里。俺不留你也没那么地了，你那皮也来讲的了没没呢？你看我变来问来，你上来偷来呢？我都爱爱呀，没命人年纪人，身上你钱破的了没有？看啥比着？这地嘛差哪个呀？那这样嘞，咱二表大伯也看呢，破衣也没也破嘞。那现在送嘛，嘎要俺路呀？俺都来面前前门外面要，篱笆里没命人要，高来身上嘎了要，几乎面目完嘞。阿弟侬啊，都嘎了嘞，越讲拉进来拉你了，嘎人叫你了不？阿哥俺面里嘞破衣嘞，阿大哥买呢，古在地下泥巴磕平平破衣。他边边娘妈来收柚子个洗的过，刚开起来一来接，你娘娘的都哭麻的。俺六爷刚你帮来，就刚来没那么的刚你的对面，我个我个娘个壮个来刚你了。俺来几刚刚来几笔了他婆家，他谁到处来也不安你了不？阿里妈没妈也来，俺是拉笔了把表来递了。以前呢，应该来南安家务忙多差罢了，都得把么几岁钱呢？到处来把那的在大棉笼呢，当然我靠笔摔了哟，婆爷来烂笔了，干了吧，也多了不？他们要一路表呢，哪么来了？没见来没回，你表来俺把路一嘛了。后嘛不来得的，心里紧的，你们丢了，你出到到到到。婆爷来来，牛公公偷皮了，先追了不？多路单工，你奶奶来扣呢？少路，别的谁？哪家单过？到中来，别嘛西的少路路，两口着少路把文路钱都要来，别问哪个？把路不要来的谁？婆爷年老，老来家人，路钱都要过来，单来的家都碰皮了，问不路路要。啊，到到到。我没问你，出多出多，都要嘛的，多多。阿婆爷来面容表皮了，哦，都如何嘞？七两姐姨呢？问多皮了。阿婆爷来那排骨，脑边冷皮了。哥哥来来呢？内他家哪里？阿婆爷来西边面，阿里呢？勇敢二老婆，都如何嘞？不是背都阿背，这边用摔烂的都阿烂，是因为刚子阿瓜，边边墙墙阿婆爷第二个嘞。楼上都我人用楼内家哪里？人人的嘞？嘿，毛人喽，进来吧，乖，旁边。俺们的奶奶送阿丹姐姐的二表来打包，路江东过来，俺我把妈妈看了面容，奶奶记了，谢谢吧。阿呸，阿婆阿六老辈嘛认呢，阿舅要认侬哪个？阿婆伊阿他们伊妈两位了，乌乌阿来骗你。道冲，别阿呸，明阿提路那我顾辈不，俺我靠着阿开他们啦，好吧嘞，我骗路嘞。俺路那骗了一笔嘞，俺顾大辈阿妈不，明路嘞都这么干净嘞，脱开嘞。啊，提婆讲呸伊阿没提提路吧，都要找到江来呸伊。都要熬夜来等你讲，那边呢饿了。俺留那瓜，俺找人有的拆开来，皮包没拿皮，哈，没没有没收来，俺边那没瓜，啊，俺留没留完来皮呀，嘿，少留了包烤肉，拆皮来瓜，皮包没拿得起，留皮来，底下也都找人有买的，
သူတို့သုံးယောက်ကလည်းတယောသူတောင်ရီပြီးတော့အဖွားကြီးကိုချုပ်ကင်ထားရာနေလွတ်လိုက်။အော်ကဲဟဲ့။အော်တေးပါပြီဗျ။ငါလူကြီးချုပ်ကင်ထားရာနေလွတ်ပေးလိုက်တော့အဖွားကြီးကလည်းစောလူရဲ့လက်ကိုလည်းတွန်းနေကြိုက်တာ။စောလူကလည်းအော်ပြီးယုံအဖွားကြီးကလည်းကြိုက်လျက်တန်းလိုက်ပြီပေါ့။စောလူကလည်းအကြိုက်ခံရတဲ့လက်ကိုလည်းပြန်ပြီးတော့တွန်းလိုက်တာပေါ့။အဖွားကြီးကနောက်ပြန်လန်သွားတယ်။စောလူရဲ့လက်ခုံရေပြားတော့အဖွားကြီးရဲ့သွားကြထဲမှာပတ်သွားတာ။စောလူရဲ့လက်ခုံကလည်းသွေးတွေကလည်းစီးကြလို့ကွာ။စောလူကလည်းဒေါသတွေပေါက်ကွဲပြီးတော့အဖွားကြီးရဲ့လက်ဘင်းကိုဝင်ညှစ်တာငါလူ။ကြံတဲ့ယောက်ကလည်းအဖွားကြီးကိုလက်သီးနဲ့ဝိုင်းထိုးကြတာ။အဖွားကြီးကလူချမ်း၃ယောက်ကြားထဲမှာရင်းထိုးပြီးတော့လူလဲနေတာပေါ့ငါလည်းမနေနိုင်တော့ဘူးကွာကိုဖွားကြီးအရွယ်ကြီးကိုလူတန်၃ယောက်ကဝိုင်းထိုးလဲပဲညှစ်ပြီးတော့ကန်ကြောက်နေတာငါမကြည့်ရဘူးဟိုကောင်သတိတောက်ထုံးတက်ကလည်းရက်တော်လို့လည်းမပြောဘူးလေငါလည်းခန်းထဲကိုပြေးဝင်လိုက်တာပေါ့ပထမဦးဆုံးဖွားကြီးရဲ့လဲမင်းကိုညှစ်နေတဲ့စောလူရဲ့လွတ်နေတဲ့နိုင်ယွန်းလူနေရာကိုငါရဲ့လက်ဝက်ဆောင်နဲ့ခက်ဆက်ဆက်ရိုက်ထည့်လိုက်တယ်စောလူကလည်းအဖွားကြီးကိုလွတ်ပြီးတော့လဲသူ့ညာဘက်လက်နဲ့နိုင်ယွန်းကိုအုပ်ပြီးတော့လဲမျက်ဖြူလန်ပြီးလဲကြသွားအဲ့ဒီမှာပဲပေါက်ခေါနဲ့စိန်ချေဆိုတဲ့လူချမ်းနှစ်ဦးကလည်းငါစီကိုခုံဝင်ပြီးတော့ပေါကောကလည်းငါ့ကိုနောက်ကနေချုပ်တာကွာ။စိန်ချေဆိုတဲ့ကောင်ကငါ့ကိုထိုးပြေးဝင်လာတာ။ဟုတ်ကဲ့ကွာ။အုံးမလေးဗျ။ရှေ့ရဝင်လာတဲ့ကောင်စိန်ချေကိုလည်းငါ့ရဲ့ညာခြေနဲ့ချုပ်ထားတဲ့ကြားကနေ။ဒူးကိုမြောက်ပြီးတော့ဆက်ကနေစောင့်ကန်လိုက်တာ။စိန်ချေရဲ့ရင်ဝါကိုငါ့ရဲ့ညာဖနှောက်ဝင်သွားပြီ။ဒီကောင်ရင်ဝါကိုလည်းလက်နဲ့ဖိပြီးတော့ဦးအားအော်ဒူးညွတ်ပြီးကြာသွားတာဟိ။နောက်ကနေငါ့လက်စုံကိုဖတ်ပြီးတော့ငါ့ကိုလည်းအပေါ်ကိုမြောက်ပြီးစောင့်ပြီး။ကင်ပေါက်နေတဲ့ပေါကောရဲ့မျက်နှာကိုလည်းငါ့ခေါင်းရဲ့နောက်စီနဲ့နောက်ပြန်စောင့်လိုက်တာ။ဖောင်းကနေတံမြည်ပြီးတော့လဲပောက်ခေါ်ရလေမျက်နှာကိုလဝန်းနဲ့အုပ်ပြီးဒူးထောက်ကျသွားတာပေါ့သူ့လက်ချောင်းလေးကြားထဲမှာလဲနီးရဲနေတဲ့သွေးတွေစီးကြလာတာငါမြင်ရတယ်ဒီကောင်ကတော့နှာခေါင်းရိုးကျိုးပြီးတော့သွေးတွေကလည်းတဘောပေါက်ကျနေရလေအဖွားကြီးကလည်းကြောက်လုံးလို့တေသားကုတ်ပြစ်ခရင်ပေါ်မှာဝင့်နေတာတောက်တော့မင်းမှစမ်းကျင်ဝင်ခဲ့လေငါစိန်ခေါ်လိုက်ပြီကွာငါလူတွေကိုသွေးထက်တန်ယူဖြစ်အောင်တခါမှမလုပ်ဘူးငါ့ကိုလုံးဝင်တောင်းမှရှောင်လေးရှိတာများတယ်အခုဟာလဲမတရားနိုင်ထက်စီးနေလုံလုံးလို့လေဝင်ခဲ့လေကွာဟိုအဖေးလာစမ်းပါကွာမင်းတို့ပိုင်နဲ့ပါလာခဲ့အဖေကြီးကိုကျွန်တော်တောင်းပန်ပါတယ်ဗျာဟိုအဖေကြီးဘလို့လူစားလဲဆိုတာကျွန်တော်သိပါပြီဗျာဟိုကောင်သုံးကောင်ခွေးကောင်နေအကုန်ထွက်စမ်းသူတို့သုံးဦးကလည်းတခင့်အမိတ်စကားနားထောင်နေခြံဆောင်ခွေးတွေလိုပဲကွာတရိုးတရိုင်နဲ့အာယူပြီးတော့တန်တိုင်ခန်းရဲ့အပြင်ကိုထွက်သွားတယ်အပြင်ရောက်တော့လေတောက်ထုံးကစေရေးတိုင်းထွာပြီးတော့လေခြေနဲ့စောင့်ကန်ငါလည်းအဖွားကြီးကိုလှမ်းကြည့်လိုက်တာပေါ့အဖွားကြီးကလည်းငါ့ကိုကြောက်ရွံ့အားကိုးတဲ့မျက်လုံးနဲ့ကြည့်ပြီးတော့ဂရင်ကုတ်ပြစ်ပေါ်မှာမျက်နှာကိုငုတ်ထားတာအမကြီးကျွန်တော်မကြောက်ပါနဲ့မနေ့ဖန်ကျွန်တော်အမကြီးနဲ့လာတွေ့ပါစိတ်ချမ်းချမ်းသာသာနေပါ။ငါလည်းဒီစကားပြောပြီးတော့လည်းအပြင်ကိုထွက်လိုက်တယ်။တောက်ထုံးကလည်းအခန်းကိုတော့ပြန်ခတ်လိုက်တယ်။ကိုတောက်ထုံး၊ဗျာဖေ။မနက်ဖြန်ဆပြီးသူ့ကိုငါစေးကုပ်။သူ့အခန်းထဲကိုဟိုကောင်သုံးကောင်မဝင်စင်နဲ့။ဟိုဖြစ်ပါမလားဖေ။တော်ကြော်ဖေကြီးကိုရတယ်ကွာ။ငါဒီတိုက်မှာပဲနေခဲ့မယ်။အမန်းကလေးကိုပြန်မလိုက်တော့ဘူးလား။မလိုက်တော့ဘူးဟေ။လိုအပ်တဲ့စေးဖို့ပစ္စည်းစီးရင်ငါတွက်ပေးလိုက်မယ်။မင်းလည်းမပြန်ချင်နေခဲ့ပေါ့။ဟိုကျွန်တော်တရက်နေ့ရတော့နေဦးမယ်။အဖေကြီးလိုအပ်တဲ့ပစ္စည်းတွေပြောပါအကုန်ဝယ်ပေးပါမယ်။ဟေးဟုတ်ပြီကွာ။ငါနေဖို့အခန်းသာပြ။တတိတောက်ထုံးကလည်းတပည့်တွေကိုခေါ်လိုက်တာမကြပါဘူး။အိမ်မော်မိမနှစ်ဦးနဲ့ခါကုံကုံအဖိုးကြီးတယောက်ဝင်လာခဲ့။မဆော။ဟုတ်ကဲ့ပါတတိအမင်းရှိပါ။အောက်ထက်ကအခန်းကိုရှင်းလင်းပြီးတော့ဂရင်မှွေရချက်အောင်အသင့်လောက်တာငါ့ဆရာကြီးနေလိမ့်မယ်။ဟုတ်ကဲ့ပါရှင်။စားရေးတော်ရေးလည်းကောင်းကောင်းလုပ်ပေးလိုက်။စိတ်ကြပါတတိ။ဆရာကြီးခိုင်းတာလည်းအကုန်လုပ်ပြီနော်။ပမာမခန့်လို့ရင်ငါအကြောင်းသိတယ်မလား။ဟုတ်ကဲ့သိပါတယ်ရှင်။အေးတော့လုံးဆရာရှိတာတော့လုပ်။သူတို့ထွက်သွားတော့အိမ်ရှိဧကန်းမှာငါ့ကိုခဏနေရာချ။အဲရင်းနှီးလက်ဖက်ကွန်းစားစရာအစုံစပွဲပေါ်မှာရှိတာပါ။သူကလည်းငါ့ကိုထားပြီးတော့အပြင်ကိုခဏထွက်သွားတာပေါ့ကွန်တီကဝါကန်ကြမှာပဲသူကပြန်ရောက်လာတယ်ဖေးကြီးကဆွဲစုံမင်းတော့ဘာဆွဲစုံတော့ကွာပယောကလည်းကုနိုင်တယ်တိုင်ရင်စီလည်းရတယ်အဆိုးကလည်းရတယ်နော်ဟိုအကိုကြီးအလူမှာအလူတီးနေတဲ့အဲစိန်တုံးပြန်တို့ဆိုင်းဖွဲ့ရအဖေးကြီးစီမှာခွင့်ပြုချက်တောင်းပြီးမှအားရပါရတီးကြတယ်ဗျအဲ့ဒါနဲ့မေးကြည့်တော့အဖေးကြီးကဆိုင်းပညာနဲ့အဆိုးပညာလည်းကျွမ်းကျင်တဲ့ဆရာကြီးလို့ပြောကြတယ်အာပို့ပြောတာနေမှာပေါ့ကွာဒါတော့လည်းမဟုတ်ပါအခုကျွန်တော်လက်တွေ့မြင်ရပြီဖေးကြီး။ဟော။မင်းကလည်းကွာစေးတောင်မကူရသေးဘူး။ဘာတွေတွေ့လို့တော့။ဟာဖေးကြီးကဘန်တူလဲတက်တာပဲ။ तू ကငါ့ကိုပြုံပြုံကြီးကြည့်ပြီးတော့ပြောတာကွာ။ तू အပြုံးကလည်းနန်းနန်းနဲ့နဲ့အပြုံး။ကြောစိန်စီကအပြုံးဟိ။ကျွန်တော်လူ၃ယောက်ကလူမရွေးဘန်မရွေးဖေးကြီး။အဖေးကြီးနဲ့တွေ့မှာပဲသွားကျိုးနန်ယုံးနေဖြစ်သွားကြတာ။ဒါကဘန်တူစစ်စစ်ပဲ။မင်းလူတွေကလွန်လွန်းလို့ပါကွာ။ကို့ဖွားရဲ့ရွယ်ကြီးပဲဥစ္စာချော့မပီးညင်းညင်းသာသာကင်တွေမပေါ့။အခုတော့လဲဖွားရဲ့အကြောင်းကိုကျွန်တော်တို့ကအသိဆုံးပါ။အဖွားယောဂပြောက်အောင်စိတ်ပုံမှန်ပြန်ဖြစ်အောင်ကုပေးပါဖေးကြီး။အဖွားယောဂရှင်းပြောင်းရင်လည်းအဖေးကြီးကြိုက်တာသာပြော။အေးဟုတ်လားကွာ။မဟုတ်ပါလေ။ဘလို့ကြောင့်မလို့ယောဂကိုပျောက်စေချင်တာတော့။ तू ကလည်းငါမေးလာအောင်မဖြေဘဲနဲ့တခြားစကားပြောတယ်လေ။ဟောဒီလိုတိုက်လို့မျိုးကြီးဝယ်ပြီးတော့ကတော့ပါမယ်။အေး ငါတော့သေးကန်နီးမှာတိုက်နေနေရကြည်သေးရဲ့ဟေး။ဒါဆိုလည်းအဖေးကြီးအနားယူပါကျွန်တော်အပြင်သွားလိုက်အောင်။အော်အေးသွား။ तू ထွက်သွားတော့လေအိမ်မော်နဲ့ထမင်းကြံမိမနှစ်ဦးငါရှေ့ရောက်လာတယ်။အဖเอ๋บ่าร้องตะมี้โลยอะบ่าบ่าหิ้นเนี่ยญาณีซาต้องส่องจินเลยอะบ่าซ้าจินเนี่ยไจ้เตหิ้นเลยอ่ะเปาะปะไปบ่าอะบ่าไจ้ตาตะมี้โตอ่ะฉะจุ้ยมาป่าวโอเคบ่าရှင်
bà sao nhìn con mà lên hậu bị hết tâm ý rồi họ đã liều đó bà hậu lâu bị quá bà hiện lại bà ấy cái giống như cũ bà giống cháu này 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 cho ấy xí bị hiện lại bé gì là đi lâu lại ê bà lâu tí lên sửa đó ê hu hu ngã bị phiêu ý liều bàn chuyện phiêu khó là bao quá anh yêu đi dân liều mỹ kiến bị đó chết đom phiêu bà giống cháu thẹt vô thong ngã bị gì thẹt bị anh yêu đi chém mông thẹt ê mà chỉ đi là đã phiêu khăn thẹt bị phiêu bà ấy tâm ý rồi đồng tự nhiên cho là vì bà ấy à hậu lại cao mà quá đó khóa đi đồ gì à bị anh đi à đi đâu phan ga đi khai nhang đi biểu quá mông là u biểu ê à đi đồ gì à đi chạy để tâm ý rồi ô chết ta hiền rồi bà quá ta rồi xây ta rồi mà sao chứ mà u cha dân hiền rồi liều lâu lại ô cái cái đi cho bị mệt đi bà ấy ô lâu lâu rồi mà sao chứ đi sau sau hà đi này nhận đi ra sao mà hết mà nãy thằng em sao cái ngã đồ này phá ý xí để khăn xíu giàu là ngã đồ này miêu cái này mua này không xem bị tất nhiên là số bị cao vào liều số tiền nhà này ngã đồ này uyên nhà đang làm mà chỉ biết cho bị cao hàng này bán này số ra hì ngã này đi tại của nhà mà về radio nát hỏng gì mà lú anh ấy toa gì gì này mà lú đâu ngã lú à phá ý cao này số này là chỉ biết là lì bari mà nhà gì toa thì nhà mì mà nhà gì quay lòng đó bị lì tất cả đi thằng đông nhà khôn là khôn này cái số này bị cho lì nhà này nó sẽ lì nhà lì là lì rằng ngã cụ chỉ bán khi mà về bắt đầu email này à bạn ai bị nhà mà về quay lòng này sẽ yêu toa cái mình thấy mấy bạn anh em mình mất tiền online lì bari mà nhà gì thế bây bây mất tiền online giàu gì anh này ICA mất tiền xíu lâu đó mà lâu mà nhà gì biểu đạt đấy bây giờ sau này giàu là thật đó phải đặt cả lắc hàng đi đi mà nhà gì online thằng này à cháu sẽ cháu không này biểu đạt là dân xí anh này cháu đáp đấy này mà sai miền đó ưu phụ tiền này mình thấy trong nhà giàu nữa mới ra đi mới ra cái này ta thì mua này suy phi là cái gì vậy chỉ bằng cái cái mà nhà gì quay lại nó ở đâu cả lì rẻ cho lì về xí đi à số yếu ở cái yếu nhà nhỏ đấy mình thấy quá thì mấy mà giờ này mà nhà gì ta chiên của sony là sony đấy ta chiên là ngã chạy đấy ta chiên nãy nói chuyện xe điện gì đấy út đầu quen cháu này à phải giờ này ông này nhà ông tu chết tu âm anh này hàng bán này của số là gì à phải nếu vào thì cô đào xong tu tập bảo đi à ông lột thà lại à phải giờ là lâu quá lấy mấy chỉ bên này sang ô lấy mấy mà bảo lâu tiền bị rồi số cả này ngã lùi ấy mấy ông miễn gì chứ mà à mày tu à lấy ngã ô lấy chỉ bị rồi à cậu tính lùi chết lại bị rồi lấy tu mi đào trong nhà miền nào là nhiều thua bị giàn đuổi vào liền hát còn lưu dụng mà nhị giờ khai này ngã dễ mà hừ mà thà ngã này ngang giờ biến là đấy mấy mà hết nếu bà ấy đang ngủ bia mà suy ngã miết yêu miết lông này mà tóc khát tinh thà lại mấy cái nào đi bà phò phò u xia này tao đuổi bì mà lu tao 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 ngã yết tao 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 phò yết lại tao thấy đau chung hổ là những ngõ thua bì được vô là bộ vô nhà này lại còn ông này phát lông này lại cao bộ tao này cái bì rồi lại đau chung hổ tao thui này thui đau chung này đau ra đi phía bì rồi tao ngang cái lỗ bì rồi ô là bộ à, khám nhà tây chiến nó lọp hoài gì hả? Tây chiến thì là cha bị bể, nên nó à tây ông mà lọp phe này lưu ngay ấy khán giả từ lúc cha ấy nhận ra nó, ngay ấy mày, hả? Đào thông, mấy biển đào đâu qua, ngã bà ta sao khá biểu mày? Hừ, thui ngay ấy đào đi, ngay ấy đào đi. Đào thông mà xí mà về ngã lại hoài gì mày à đấy đi? À má, à má, từ à lại ngã ở sai chỉ này là bao, từ miền lâu mà lại quan này gì thì huề huề này đi, sao bên này lại phá nhà phi lụp bao? À má, phá đi, chỗ sao cái này biểu bia gì mày? Nè à bà chú đâu, cháu gà xí xí à bà, ô, ngao mồ gà hồ gà xí để tay bì rồi, dạy cho ông luôn bố, hổ là, toa toa nín lên ngay ra bể, mồ bảo à má ơi, cháu ta gào sống ở nát hồng máu, à má ơi, mà nè nó à má ở lá bì lề bên nhà để lưu tôi vào cổ, cháu sống mà lại đó, à má nhìn em là, ấy, à má ở tôi đâu mà nhìn thấy ông chân nó cao quẹp bì mày, cháu ta gào giống gì bì bà, à má cháu ta gào nằm ở trong nhà, tôi đâu à má ở nín lên nhìn thấy nè mà, à má ở tôi đâu à bà cháu nhìn bên nhà là đi. Tôi là ngay em nhận đầu chỉ biết rồi, đằng này đằng này nó chỉ tua là, bây giờ là tôi nhận là khai nó khử ở đâu nỉ đó quá, tôi đua ngao, à tôi đua biểu mà tôi đua biểu, ngao nấy giờ đó cháu chỉ, hổ là ba cháu này mày, ngao mà yếu bảo, ngao yếu gì ông sáu nỉ à, ồ, thằng này nín nào mày bị lu khổ rồi, mày ấy cháu nhận là mày có bắt đầu mà mày biểu vào này nó, ồ, ý bà, nín là ngao mà bắt phụ ye chi, nín mà ba nó ngao biến yếu biểu lại mà nó. Ok ba, yêu ba, yêu bi ba. Ba, cháu này mày ở ba tay bộ uya cho đấy. Xa cho, ba tay bộ uya cho. Ngã cha bút luôn bé. À má bé má cha bút rồi. Yêu đi à má đi. Bia, yêu đi à má. À đi má bé phá ý à yêu đi à, tha cả ba liu. Ngã u lên nhiều thua bi rồi, số cả là ngã lùi. Bố đồ miết sao bia, cái đồ mua ba. Ngã u lên miết sao chỉ bi rồi, mong gì mong mong gì đấy. Ngã lên lên chỉ đây đó, ta thấy đào thong này, lưu nhiều cả này, ngã u nấu cả này chỉ nỉ đâu. Đã chẳng lẽ mấy mà ýa yêu mà lột thì xin số bị cả, nhà sĩ ýa lại đẻ lên à hì, à phải ýa lại sau nhiều bậc không mà phiền tiền bị lột cả rồi, tiền bao bình mình nạp cả lại lần này à bây giờ bậc không này à bây giờ, tròn bị cả rồi, còn lại đã ngã lùi vậy,
အဖေဘယ်နဲ့လဲလာလာသူ့ကိုမကြည့်နဲ့တော့ဧကန်ကိုသွားကြစို့ငါတို့လည်းဧကန်ကိုရောက်ခဲ့တာပေါ့အေးတောက်ထုံးရင်ခမရဖေမနက်မိုးလင်းရင်တော့ဟောရီယာစရင်အတိုင်းပစ္စည်းတွေဝယ်ပေးပြီးတော့ကတော်ဘွဲကလည်းဖျားဘွဲတပွဲမြို့တော်ရှင်တပွဲရွာတော်ရှင်တပွဲဝယ်ပေးပါဖျောင်းနိုင်အမွှေးတိုင်းနတ်သဖြူရေးပါစုံပါပလေးစီအများတော့ပါလားဖေးများတော့ပေါ့ကွာပထမဖော်ရမှာအားစီပဲဒုတိယပွဲကတော့မင်းအဖေါ့ကိုပျောကကြီးကြီးနဲ့တိုက်ထားတာအဲ့ဒါကိုရှင်းပြဖို့ပဲအဲ့ဒါကြောင့်လည်းပွဲထိုးရတာပေါ့ဒါကတော့ကာဖို့မင်းအဖေါ့ကိုသူများပြူစားထားတာဟုတ်လားမပူပါနဲ့ဟောဒီမှာကြည့်ငါလည်းပြောပြီးတော့လွယ်အိတ်ထဲကယွန်းဘူးလေးကိုထုတ်ပြီးတော့လက်တစ်ဖက်နဲ့လည်းစေးတောင်တစ်တောင်ကိုပြလိုက်တယ်ဒါပါလေဖေးရဲ့စုံတိုက်နဲ့တိုက်ကူတဲ့စေးတော်ကြီးပဲဒီစေးကလည်းစုံဖုတ်တစ်စေးဖန်းစားထားရင်လေစေးတရွေးတိုက်တာနဲ့ထွက်တယ်တစုံတဦးကမနာလိုလိုနဲ့နဲ့တိုက်ပြူစားထားရင်လေဒါမှမဟုတ်စုံတိုက်နဲ့တိုက်အယုတ်မြုပ်ပြူစားထားတာလားအဲရုတ်တားနန်တားလို့တိုက်တယ်လို့ခေါ်တယ်ကွာအဲ့ဒီလိုတိုက်ခိုင်းရင်လေစေးသုံးတန်တားပြီးတော့လေဂါရာရွတ်ရတယ်အဲရွတ်ပြီးခေါ်တာနဲ့တိုက်တဲ့စုံအခိုင်းခံရတဲ့နတ်ချက်ချင်းရောက်လာတယ်ဒီစေးတော်ကြီးရှိရင်လေဓားပိုက်ပြီးတော့ဟက်လာကြစမ်းလို့ခေါ်ရင်တရေတစေးဖုတ်အကုန်လာရတယ်ဟုတ်လားဟောအေးမင်းတရော်ကမုန်းကြီးပါဝယ်ခဲ့ဖို့မမိနဲ့အဘလို့ဖို့လေဖေးကြီးမင်းအဖေါ့ကိုယူအောင်လှုပ်ထားကြတာကွာဘသူမေးမေးမဖြေနိုင်အောင်မလှုပ်နိုင်အောင်လှုပ်ထားတာအတိတ်ကိုသတိမရအောင်လို့ကြောက်လန့်ပြီးတော့ခြောက်ချအောင်ပြူစားထားတာမင်းတို့သားချင်းများမျက်နာမကြည့်ချင်အောင်လှုပ်ထားတာကိုမင်းတို့အားလုံးမျက်နှာမြင်ရင်စိတ်နှောက်ပြီးတော့ပောက်ကွဲတာဒီယောဂါကိုလည်းဟောဒီစေးတောင်းနဲ့တယောရည်နဲ့ဆက်ပြီးတော့လေသူ့ကိုခေါင်းချော်ရမယ်ပြီးရင်လည်းဒီစေးပဋိဒါကိုတက်ရမယ်နင်းနေတော့အချိန်ရှူရမယ်နော်ဟိုပြန်ကောင်းပါမှာနော်ဖေးစိတ်ချပါကွာငါတာဝန်ယူပါတယ်တခုတော့ရှိတယ်ကွာငါသူနေတဲ့တိုက်ခန်းရဲ့ဝင်းကျင်ကိုငါစီးချမယ်ငါစီးချထားခြင်းအစပြီးတော့သူ့အနားကိုဘယ်သူမှမကတ်ရဘူးညံ့တာမပြရဘူးမင်းတို့မျက်နှာမြင်လို့ तू ကဖောက်ရင်တော့ငါဆက်ပြီးမကုတော့ဘူးနော်ပြန်ပါနားလေလားနားလေပါပြီဖေးကျွန်တော်ဖေးကြီးလိုတဲ့စေးတွေပစ္စည်းတွေတော့ဝယ်ပေးပါသူကလည်းထွက်သွားတာပေါ့ငါလည်းသူ့ကိုကြည့်ပြီးပြုံးလိုက်တယ်ဒီကောင်ကသူ့အဖွားကြီးစိတ်နှောက်ရာကနေပြန်ကောင်းလာစေချင်တာလှေဝက်ချက်တော့ရှိရအဲဒါကိုလည်းဒီကောင်ကဖွင့်မပြောဘူးလေငါလည်းသိကျင်တယ်ပညာတော့ပြန်ရမယ်ဂိမ့်မယ်ဟိအဖပြောမောင်မိုင်းရဲ့အဖပြောတယ်စေးရစေးအစ်စ်ပဲလားနေမေကလားငါလူလိမ်မလို့လားကွာဟမ်မင်းစကားပြောရင်အနှောက်သွားမလို့ဘူးနော်မောင်မိုင်းဟောသိကျင်လို့ပါဗျာစေးအစ်စ်ပေါ့ကွာစေးပရိသားလို့လည်းခေါ်တယ်ဟိုနီလန်လေးလည်းပြောပါဦးအမင်းကဘာလို့မလို့စာရေးစာရအစင်မပြင်းလဲဆေးပေါ်ပြီးတော့ပျောကကုစားမှာပေါ့ဗျဖေးအာလောက်ပါဗျာလောက်ပါအေးကွာမှတ်ထားမင်းရှာလို့ရရင်လဲဖော်ပေါ့အေးဆေးပရိသာမှာပါတဲ့ပစ္စည်းကလဲရှားပြန်ကျုပ်ပြန်အဲရှင်းမတတ်ပြန်ငှက်ပြောပြန်ပြီးရင်လဲဇောချမ်းပြန်အဲမိုးနံပြန်၆ပါပြီးတော့လဲတိုက်ပေါင်းဆိုတာလဲရှိသေးတယ်အဲ့ဒါကလဲလရတိုက်ကြီးတိုက်ဂျိုးတိုက်ဝင်းလိုတိုက်အဲဗျိုင်းတိုက်စာတိုက်အဲ့ဒါ၆ပါပြီးတော့လဲကြိတ်ပေါင်းနေကွာတပြေကြိတ်တဆန်ကြိတ်တရက်ကြိတ်ဇီးကြိတ်မကြီးကြိတ်ခြေရကြိတ်တဲ့အဲ့ဒါ၇ပါအဲတခါပန်းပေါင်းမာဂီရီပန်းမင်းညီနောင်ပန်းမင်းဝေသူပန်းရွှေဝင်ပန်းအဲရွှေလက်ပန်းပန်းတကြမင်းကြီးပန်းအဲ့ဒါတွေအဲ့ဒီသုံးမျိုးစလုံးကိုလည်းအလေးချိန်စတူပေါ့အဲတခါရွက်ပေါင်းဆိုတာရှိသေးတယ်ရွက်ပေါင်းဆိုတာကတော့ရွက်ပေါင်းမှာကြက်ခက်ရွက်တရက်ရွက်ဇလက်နီရွက်အဲတစ်ပင်ကွာကြားဒီမှာနေတဲ့ညောင်ရွက်ခုနှစ်ရွက်ရုံးရွက်ဝါရွက်31ရွက်အားလုံးကိုပေါ့ပြီးရင်လည်းအားလုံးအညက်ကျိတ်ပြီးရင်စေးပေါင်းလင်းနေအဲစစ်တုံလင်းလေလင်းလေကြီးလင်းလေဆုံးအဲစေးတန်းအားလုံးကိုလည်း၅ကျက်သားစီနေကောင်းရက်သားရွေးပြီးတော့ကျိတ်အဲစေးကြိတ်တဲ့အခါမှာယူရမယ့်ဂါရာကတော့အောင်ကိုးတန်ဂါရာပဲရတဲ့ကြိတ်စေးအလုံးကိုလည်းအေဂရစ်သားနဲ့လှုပ်ထားတဲ့ကျုပ်သေးကိုထည့်ရတယ်။ဒီစေးပရိသားကလည်းအင်းတိုင်နဲ့တိုက်ဆုံးတိုက်ရုတ်တားနန်တာမြုပ်ပြီးတော့ဖန်ဆားမှုတွေမှန်သမျှကိုလည်းအကုန်နိုင်တယ်။ဖုတ်တဲ့စေးခေါ်ရင်ဖုတ်တဲ့စေးလာတဲ့နတ်ခေါ်ရင်နတ်လာတယ်။ဒီစေးပရိသားကလည်းဆွဲစုံသုံးကိုရတယ်။ထားလိုက်ပါကွာအရေးကြီးတာကလည်းပြောစရာရှိ။အဲငါစေးကူးတဲ့အခါမှာတထေးရောတထေးလူတွေရောငါစီးချတဲ့အနာကိုမလာဖို့လေသဘောတူထားကြတာလေ။မောင်မိုင်းရေငါ့ကိုပညာဆန်းတဲ့လူနှစ်ဦးရောက်လာပါလိမ့်ရော။ဟိုတန်းနေကဒေါ်သစ္စာဝေဆိုတဲ့အဖွားကြီးကိုဝင်ပြီးနှိပ်ဆက်တဲ့တထည့်ရဲ့အဆောင်သုံးဦးကိုငါလည်းတီးလို့လိုက်တာမဟုတ်လားအဲ့ဒါဘာဖြစ်လို့လဲအေးအဲ့ဒီမှာပဲလူမိုက်လူချမ်းသုံးဦးကိုပြောင်းပြီးတော့လူသစ်နှစ်ဦးကိုစောင့်ချောက်ထားတာကြီးနာမည်ကလည်းကြာကြီးကြာလေးတဲ့လူတန်လူမြန်ဘန်တို့သမားလက်ဝိတ်သမားတွေကညနေရောက်ရင်တော့နှစ်ယောက်သားလက်ဝိတ်ထိုးနေတာတဖြောင်းဖြောင်းတဖောင်းဖောင်းနဲ့တထည့်ကလည်းသူ့လူတွေလက်ဝိတ်ထိုးတက်နေတာကြည့်ပြီးတော့သဘောကျတာပေါ့ဘန်တို့ဘန်ရှိပညာတွေနဲ့တပ်ပုတ်ကြတာကြည့်ပြီးတော့အားရနေငါ့ကိုလည်းတထည့်တောက်ထုံးကပြောသေးတယ်ကြာကြီးကြာလေးကမန္တလေးနဲ့ရှမ်းပြည်မှာနာမည်ကြီးတဲ့လက်ဝဲကျော်လေးဗျ။အဲဒီနယ်မှာတော့သူတို့အနိုင်ယူပြီးထိုးနိုင်နေတူမရှိသေးဘူးဖေးကြီး။ဟာမင်းအားကိုးရတာပေါ့ကွာ။ဟုတ်ကဲ့ပါ။ဒါနဲ့မင်းကဘာလို့ဒီလိုလူချမ်းနေမွေးထားရတာတော့။ကျွန်တော်ကလက်ဝဲဝါဒနာပါလို့ပါ။သူတို့ကိုမြေတောင်မြောက်ပေးစေချင်လို့စောင့်ရှောက်ထားတာ။အဲလက်ဝဲပွဲကြီးပွဲကောင်းရှိရင်လဲထုတ်သုံးပြီးတော့စင်ပေါ်တင်ပေးတာပေါ့။ဩဟုတ်လားကွာ။ငါလည်းဆက်မပြောတော့ပါဘူးကွာ။တနေ့မှာတော့အဲ့ဒီလက်ဝဲကျော်ကြာကြီးနဲ့ကြာလေးကငါရှိရာကိုဝင်လာပြီးတော့လဲ။အဖ။ဘာလဲကွာ။အဖလည်းလက်ဝိတ်တို့ဘန်တို့တို့ရတယ်ဆိုဗျ။အာဘသူကပြောလို့တော့မောင်ရင်တို့ရဲ့။ဟာစောလူတို့စိန်ချေတို့ကပြောလို့ပါ။အဖအသက်ပုတ်ကျွမ်းနေတဲ့သူတို့တောင်မှကွဲပြဲခဲ့တယ်ဆိုပဲ။ဟုတ်ပါဘူးကွာဒီကောင်းနေမူးလို့ပြောတာနေမှာပါ။အ
จนเราหนีกูเลยปีนยาลีบาลีเนี่ยวิ่งยาบีบังไปงาบ้ามาเดือดฟูกว่าไม่ชัวร์เนี่ยเปล่าแต่แกบอกเราหน้าลุลุยดาวาเปล่าจนเราเนี่ยกระซ้าจีอ่ะแต่จีว่าวิตาลุยอ่ะมองเลยไม่เข้าในมือไม่รู้เนี่ยกระซ้าจีบีหรืออาญาอะไรไปสีว่าเลยกว่าพ่อเจ้าลุลาเปล่าจ้าอีสุเรกองเลยยิงอุปถินเนี่ยกองเปล่าเปล่าอีเจ้าบาลีกว่าพ่อเจ้าบาลีอะไรมาจ้าลีอะไรจ้าดูเจ้าเองที่เชียงเว้ยเนี่ยมาอยู่ที่เนี่ยมีว่าว่าซาเจซาเจไ
ဒီကိစ္စမကျင်တဲ့လို့တထေးကိုတိုင်လိုက်လို့လေရတယ်ကျတော်ညီကိုကကြည်စမ်းလွှဲရင်ဘာမှမကြောက်ဘူးဗျဟုတ်ပါပြီဗျနားလေပါပြီစမ်းကျင်လားစမ်းကျင်ထွက်ခဲ့လေအာမထွက်ပြစေနဲ့ဗျကြောက်ပါလေကြောက်ပါလေသူတို့နှစ်ယောက်ကလည်းငါ့ကိုအတလွတ်ချင်းသွားတော့လားမောင်မိုင်းကြီးကတော့စောလူတို့စိန်ချယ်လို့ငါဆုံးမလိုက်တဲ့ကိစ္စကြောင့်လေငါ့ကိုလာချင်းချောက်ပြီးဖျက်ချောက်တာငါဧည့်တယ်ပါတထေးတောက်ထုံ
ဖျောင်းနိုင်အမွှေးတိုင်းနဲ့အုံးပွဲကိုလည်းအသိပြင်ထားတာပေါ့မနက်ဖြန်တနင်္ဂနွေနေ့ရက်လည်းနေကောင်းရက်တာကွမနက်9နာရီကနေ9နာရီကြာခါတောက်ကြအခါအချိန်ဖြစ်တယ်တနင်္ဂနွေနေ့မှာငါပွဲထုတ်ပြီးတော့ဆိုင်ရာတွေကိုမြစ်တာရက်ခံမယ်ပြီးရင်တော့ဒေါ်သစ္စာဝေစုတဲ့အဖွားကြီးရဲ့ပယောကအပူကိုထုတ်မယ်နေပါဘာဘာတော့မောင်မိုင်းစေးပရိသာရှိနေတာတောင်ဘာလို့ခရုတ်ဝဲထုတ်ပြီးတော့တောင်းမှန်
ကျွန်တော်ကြည့်ရတဲ့အင်ရှင်ကိုမစော့ကားရအောင်အဲ့ဒါကြောင့်လေအုံဘွဲတွေပြင်ပြီးတော့ဖျားကန်းရှိမှအတင်းလှောက်ထားပြီးအဖွားကြီးအခန်းကိုတွားကြည့်အဖွားကြီးတော့တစ္ဆာဝေရလဲတေတာကုတ်ပြပေါ်မှာရှိုက်ပြီးတော့ငုံနေတာဟိငါ့ကိုလှမ်းကြည့်ပြီးတော့လဲမျက်နှာကိုလက်ဝါးနဲ့အုပ်ပြီးတော့ရှိုက်ငုံနေတာအမိုင်ဘာဖြစ်လို့ငုံနေရလဲဗျဘာဖြစ်လို့တော့ဟင်ငါ့ကိုလဲစကားပြန်မပြောဘူးလေဒ
सा मंगला दी छाने दियो शी निवाला हो सीक्रेट तो नखुले शी ती मैं माँ ये सीक्रेट तालू ला मोदी बाहु तू सी माँ सले मीजे ले मटू याव रोते सा यो रोते सा जो सी सी आवा जी यो तेरे के ने साले सा मंगला दी दियो भालू याव भी याव बाने आ रहे तू मेरा माले वाने ये दी चाऊन ये दी जोबियों ने आपो ताली खम्या लोटा ला तू आ गाँव ये प्यारे ली ता सो ये बजूरी ला लोटा तू वाले अभी वो चाव चाव यूं नहीं जी बिरो कहूँ खा खा यहाँ बिरो सही वो इन्हें वही चावा लियो नौ साले मिलो मिया रो ताने वे आठ में जुई टावे यूटा रे मैं दो सें सोले तू तो आशा बिरो मिया रा पो तमी मैं दो सें सें बा भालू जी नूले खना नी लफ्फ तो लापू रो मलो तो नी रा भाई तमी मैंने का ठोते साउ पे चें थमें तो जुई ले री फाओ पो मैं मैंने सेना आई गुए मा थमें नहीं पो भी आ रे भाई ने गई आई यो वो बिस्किटो कई मो चाउ तो पो आ रे तभी नेगे मौदा पुरो रोते साखने में पाठू जा रहा ट्वीट ही लेते हैं पामा में ठू जा बाहु खाने लो वे अपाई या तो चेंजी लाई प्याज़ा जो लाई ये तू कहाँ सी आओ नेगे अल्लाह बतूरी द्वारा म्यामी ले मैं डोसे हो है मैं डोसे यहाँ पर इंगु मैं जाने ले डोसे ना हो कभी रो भाभी लाई थे मैं दी बाहु को डोसे यहाँ ले जगा भी ब्याह लाई थे वो तमीरों ने मेरी नीरे खाने या तचाजी सुरो मम्मी लाई मी उपाय भी ले तू आ गाँव द्वारा पो मी वो जाऊँ लौटे मैं ना लोए बिरोले लौटे अरे माँ मैं जाए ले अब लफा तो बीबी लागे में नो ओ ए ए आले खाने बिया लागे ले दे आले फिया गए माँ फिया कहीं बिरो ऐ डाले तो दे सा खाने ले टाइये मिनी ओपे सो खाए माँ आने आले लाने तू खाओ तो वो आले ले दू डाले नी तो जें तो तमा मो नौ बका नी तो जें तो ताई गाले अठा का तुम डे खाने आले तो डो मिया तो यूं ने ले ते मैं जाऊँ ली आदि तो लगा रो तो दे सा ये खाने ठाले छो खाने तो ए जा लाओ इन तो भूमि अबोरा को टटे लीगा शिवे में अबोरा को तथी आलू भी हो बटू मा मटे हूँ आम याने पटमा ठमा रो ताना घर छे शीरे तो खे ठारा को ठीए ने मा खुशी नी रा आये इन बो न उये माली खा को ये असाउं जाई जाली ये बेशी तथी आ म्यूरे तो आने महु मालू यो जाई जाली म्याला तू रो मिया उन्हें मिल ने जगा म्या उ ताने वे मजान लाबुरे लफत उले म्यू बिरो ले जीनुए ताउ ठगा ठा बी पे फियाजें शी मा भरी से नी रो में शी दी हलो अखाना गाओ यही बो नी रे अदन सुनिया नी रावे ही आले भरी सही लो मिया रो ली तकाओ ले कान जाओ बीरो ठू नी बलू ठू नी आले गोए आ फुन ना भी आ नाम जाओ ला ताने वे तकाओ जब शो भी फुन आई डो जाई ने जाली तुरो ठान नी ले ये ने नी या भाभी लो रों तारो ये चलो तकाओ ठू नी ला भालू मफुन आले खम्या ना का नी ला नी जा माँ गोए अभा अखाने अभा नी ला भाभी लो रो नी गें बे तकाओ पे ठा जिया मलो उले भी भा भालू ले टीमा सौदा नो खम्या अफवाई खाने पी ये निपनी रे कई साओ लाई मी मैं सौ जानी सो हो बारे
အဘစေကုပေးရမယ်လူနာမို့လို့အဲသဲတွေရေတွေခဲတွေပွားစာကျင်းနေလို့မေးကြည့်ရတာခမည်းကြီးကကျုပ်တို့ညီကိုလှုပ်တယ်လို့ထင်လို့လားမထင်ပါဘူးကွာခမည်းကြီးကပါတယ်စုံတော့လားရဲလားအဒါတွေလုံးဝမဟုတ်ပါဘူးကဲဗျာအော်ဟာမင်းမင်းတို့ငေါ့ဟာဆွဲထုတ်စမ်းကွာကြားတယ်လောက်စမ်းမှာစုံတော့ကြီးရဲ့ဟေးဟေးမလှုပ်ကြပါနဲ့မလှုပ်ကြပါနဲ့သားတို့ရဲ့ငါနဲ့ရင်းကိုရိုင်းနေတဲ့ကြားကြီးကလည်းအတန်ချိန်ကြီးနဲ့អော်မိတာရိုက်လို့စိုက်သွားတော့မှပဲငါပချိတ်ကိုလက်သီးနဲ့ထိုးတာလေငါလည်းခြားခြားလဲပြီးတော့အသွားတာပေါ့ငါ့ကိုကြားလေးကလည်းဂုတ်ကနေဆွဲပြီးအင်းရှိမြက်ခင်းပြေပေါ်မှာဒရက်ချန်းဆွဲပြီးတော့လှည့်ချလိုက်တယ်စုံတော့လှုပ်ချင်တဲ့အဖိုးကြီးခြားစမ်းကွာကဲကွာကဲကွာငါ့ကိုလည်းသူတို့ညီကိုနှစ်ယောက်ကရှေ့နေတော့ညှက်ပြီးတော့ကန်ကြတာဟိငါကြောရောရင်ရောအောင့်ပြီးတော့အသက်ရှူရက်တလူတောင်ဖြစ်သွားတယ်ဟာတလောက်မှရိုင်းစော်ကောင်းနေတော့အဘဘာလို့တီးခံနေတာအောင်ဗျအဘကလူညံ့မလို့လားဟင်နားထောင်စမ်းမှမောင်မိုင်းရဒေါသမထွက်ပါနဲ့ဖိအဲ့ဒါကြုံမပါလို့ခံရတာပေါ့မင်းပါရင်လည်းထွက်ပြေးမှာပါကွာငါ့ကောင်ရသူတို့ကဘန်ဒိုသမားတွေကွာနာမည်ကျော်လက်ဝိသမားတွေဟောဒါလေးဟုတ်တာပဲဗျကျုပ်ကလက်သီးရလည်းမထိုးတတ်ဘူးဘန်ဒိုဘန်ရှီလည်းမတတ်ဘူးဒါတော့နည်းနည်းပါပါပေါက်တယ်ဟိုကောင်တွေကလည်းဓာချက်ရှောင်ပြီးတော့ကိုယ်ကိုတီးလိုက်ရင်တော့ငါတီးခံနေကွာငါအဲ့တယ်တထေးရှိနေရင်တော့တထေးကလည်းတားမှာပေါ့အဲငါနှာခေါင်းနဲ့ပါးစပ်ကလည်းသွေးတွေကျလာဖိုးကြီးခမရစော်လူတို့စိန်ချေလို့လို့မတောက်တခေါက်ကောင်တွေကိုစမ်းလို့ရချင်းရကျုပ်ကတော့စမ်းလို့မရဘူးကဲဟာကြောက်ကြီးကဗဇက်နဲ့နှခေါင်းကနေသွေးတွေစီးကြပြီးအာယူပြီးထနေတဲ့ငါ့ကိုလေနအုံကိုသူ့ရဲ့ညာကြီးနဲ့ပတ်ကန်လိုက်တာဒီကောင်လေးကလွန်လွန်နေပြီကွာဒီကောင်လေးအညိုးနဲ့ငါ့ကိုရရက်ဆက်ဆက်နှိပ်ဆက်နေဒီကောင်ရဲ့ညာချီကလည်းငါဥကောင်းရှိရာကိုလှစ်ခနဲဝင်လာတော့ငါကလည်းငါရဲ့ညာဘက်ဖြန်ယိုးနေလေလှဲ့ပြီးတော့ရိုက်ချလိုက်တာပေါ့အော်သိပါပြီဗျာသိပါပြီအော်ကြားလေဒီကောင်ရဲ့အချိန်နဲ့ဝင်လာတဲ့ခြေသလုံးရှိရာကိုကြားလို့អော်ပြီးတော့လေလက်ဖြန်ယိုးနေရိုက်ချလိုက်တာဒီကောင်ကြားကြီးကလည်းလူရောချက်တော့ရောခြားခြားလဲပြီးတော့မြက်ခင်းပေါ်မှာခြေသလုံးကိုဖိပြီးတော့អော်နေတာပေါ့အဲ့ဒီမှာပဲသူ့ညီကြားလေးကလည်းငါစီကိုလွှာကနေခုံဝင်ပြီးတော့ခြေပြားနဲ့ကန့်တယ်။ငါမျက်လုံးထဲမှာလည်းကြယ်ရီလာတွေကြွေကြသလိုလန်ကြတော့တာပေါ့။ကြားလေးတဲ့ကွာ။ငါရဲ့မျက်နှာရင်ညွန့်ဝမ်းပိုက်စတဲ့နေရာတွေကိုလည်းလက်သီးနဲ့ဒလက်ချန်းထိုးတာ။ငါ့ကိုအသက်ရှူခွင့်တောင်မရပဲလှိမ့်ခံရတာဟိ။လက်သီးကလည်းပြင်းတော့လေတစ်ချက်ဆိုတစ်ချက်အင်းကနေပဲ။အဲ့ဒီမှာကြားလေးကလည်းငါလက်ဘင်းကိုနောက်ကနေလက်ဖြံနဲ့တိုက်ညှစ်ပြီးတော့လေဆွဲခါတာ။လက်ဘင်းအစ်ပြီးတော့ငါမူးနေပြီကွာ။ဒီကောင်ကလည်းငါ့ကိုခါမွှေ့ရမ်းလိုက်။ညီကြီးနဲ့ကင်ဆောင်လိုက်အသေးတက်နေတာဟိ။အဲ့ဒီမှာမတက်မရက်နိုင်တဲ့ကြားကြီးကလည်းလှန့်អော်တယ်။ကြားလေးအပြက်ရှင်းလိုက်ကွာ။စိတ်ချစမ်းမှာ gain သိပြီတော့ငါလည်းဘင်းကိုလည်းအတကုံညှစ်တာကွာ။ငါလည်းအသက်အောက်ပြီးတော့အဲငါအားကိုလည်းညာလက်မှာနောက်ပြန်ဆက်ခနဲ့ပုတ်လိုက်တာ။သူကလည်းငဲပါဦးထိတော့နာရော့ပေါ့။ဒီကောင်ကလည်းလည်းဘင်းညှစ်ပြီးတော့အားပြော့သွားတဲ့အချိန်ငါလည်းဘယ်ဘက်ကိုကိုရုပ်ပြီးတော့ညာဘက်တတောင်နဲ့ကြားလေးရဲ့ရင်ဝါကိုနောက်ပြန်ဆောင်းလိုက်တာ။ဒီကောင်ကလည်းပါးစပ်ကဦးဦးနဲ့អော်ပြီးတော့လည်းဖင်ထိုင်အကြာနရင်းអုံကိုလည်းလက်ပြန်ရက်ပစ်လိုက်တာကွာ။ဒီကောင်ရဲ့နားထဲကနေလည်းသွေးတွေကျလာတာလေ။ငါသူတို့လိုလူသံနေနဲ့ရှင်းမဖြစ်ချင်ပါဘူးမောင်မိုင်းရဒီကောင်လေးကမိုက်ရိုင်းတာစော်ကားလုံးတယ်လူကြီးသူမှတက်ကြီးရွယ်ကိုလေးစားအောင်မသိဘူးဒီကောင်လေးမှအကြံရှိတယ်လေရှေ့ကစော်လူတို့ပြောခဲ့လို့လဲငါ့ကိုရန်စပြီးနှိပ်ကွတ်တာသူတို့လောက်ပုံကလဲငါ့ကိုပညာပေးတဲ့သဘောထက်သိရင်သိမသိရင်တော့သုံးစားလို့မရအောင်ကြိုးကန့်ပြီးတော့ဘဝပြက်အောင်လှုပ်တာကြားလေးကလဲနားကနေစီးကြတဲ့သွေးတွေကိုလက်ဝါးနဲ့တတ်တင်ပြီးတော့လဲအန်ကြိတ်လိုက်တယ်လေပြီးတော့ကုန်းထရင်ဝါးကတန်ရောင်ကိုသူ့လက်နဲ့ဖီးရင်းနဲ့သူ့အကိုကြားယူအာကိုတကြီးနဲ့လှမ်းကြည့်လိုက်စင်ပါပဲခြံရှိကနေကားတစ်စီးရက်တံကိုကြားငါလည်းကားရှိရာကိုကြည့်လိုက်တော့တချေးတောက်ထုံးကလည်းကားပေါ်ကအစင်ဟာအဖေကြီးဝင်းနေဝင်းနေငါလည်းမြေပေါ်ကိုဝစ်ချလိုက်တာပေါ့တောက်ထုံးကလည်းကားပေးကနေဝစ်လိုက်တယ်နောက်ထပ်တနတ်တန်ကတော့မကြားရတော့ဘူးလीအဲတနတ်တန်နဲ့တူတူကြားကြီးရဲ့စူးစူးဝါးဝါးအော်တန်ကြားလို့လည်းခေါင်းထောင်ကြည့်လိုက်တာဟင်ကြားကြီးရဲ့ဂျိုင်းကလည်းလက်စုံကနေသွေးတွေကတောက်တောက်ကြားရင်ကြားကြီးကလည်းရန်သူကိုဒေါသကြီးနဲ့လှည့်ပြီးတော့လိုက်ရှာနေတာသူထမရက်နိုင်ဘူးလीသူ့ရှင်မှလည်းပြစ်သားတစ်မြောင်နဲ့ချောင်းကလည်းမြေကြီးပေါ်စိုက်လို့တနတ်တန်မကြားရတော့မှငါရောတတိရောပြန်ထလိုက်တယ်တတိကလည်းကြားကြီးကိုကြည့်ပြီးမေးတာပေါ့ကြိုက်ဘလို့ဖြစ်တာတော့ကျုပ်ကိုတနက်နဲ့ချောင်းပြစ်သွားတာကြိုက်ကြလေမင်းတို့နေရာစလုံးမှာလဲသွေးတန်ရေးရဲနဲ့မတည်ကောင်းမပြောက်ကောင်းနေဖြစ်လို့မင်းတို့ဘဒူနဲ့ရန်ဖြစ်ကြလို့သွေးတန်ရေးရဲဖြစ်နေတာလေသူတို့ကလည်းငါ့ကိုလက်ညှိုးထိုးပြီးတော့ဆဲနေကြတာလေဘာဒီအဖေဆရာကြီးနဲ့ဖြစ်တာဟုတ်ဟုတ်တယ်နှစ်ယောက်တယောက်ဖြစ်ပြီးတော့ခံရတာပေါ့ဟုတ်လားဟုတ်ဟုတ်ပါလေကိုင်းကွာခံအောင်ကွာသေစမ်းကွာတထေးတောက်ထုံးကလည်းသူတို့နှစ်ယောက်ရဲ့နရင်ပရင်တွေကိုရိုက်ပြီးတော့စောင့်ကန်ပြစ်တာပေါ့ဒါနဲ့အတူပဲတိုက်ပုံရင်ခွဲချွေးတန်ရွှဲရွှဲပစောင်းမှာသွေးတွေပင်နေတဲ့ငါ့ကိုလည်းအံ့ဩပြီးကြည့်အဖေဘလို့ဖြစ်ကြတာအောင်ဗျာကျွန်တော်အပြင်ခဏလေးသွားတော့မှရှိသေးတယ်ငါလည်းဖြစ်ချောင်းကုံစင်ကိုရှင်းပြတော့တထေးကလည်းသူ့လူနှစ်ဦးကိုခြေထောက်နဲ့လှိမ့်ကန်တာပေါ့တနတ်နဲ့ပြစ်တော့တာဘဒူတော့ဟုတ်မသိပါဘူးတထေးဟမ်ငါတို့လူအုံမလာကြောရတယ်လို့မောင်းတောက်ထွန်းတယ်ဗျာဖေပြောပါမင်းလူတွေငါ့ကိုဧကန်ဆောက်ရှောက်တာတော်တော်ရင်ကြီးတာပဲကွာငါပြန်တော့မယ်ဗျာဗျာဖေးစရာကြီးမလုပ်ပါနဲ့ဗျာမပြန်ပါနဲ့ကျွန်တော်ဖေးစရာကြီးကိုတောင်းမှန်ပါလေဒီကောင်လေးကိုကျွန်တော်ဆုံးမပါမယ်စရာကြီးကမပြန်ပါနဲ့ဗျာငါဆေးကူကိုလာခဲ့တာလူတက်ဖို့မဟုတ်ဘူးအတိပါပြီဆရာကြီးရေအဖေကြီးရေလာပါအထဲဝင်ပါမင်းငါ့ကိုဂရီးတစ်ခုပေးတောက်ထုံးဘာပေးရမလဲဖေးကြီး
啊，谁雇你的？去没路路钱少呢？提钱呢嘛，明年节目过。到我有病呢，我太稳没。到我没有奶，那变没过。到中午嘞，姐姐又多了不？都话嘞，刚够身上嘞，后头讲我淘宝比谁来呢？前天嘛，洗的特别讲没嘛的嘞，对的，爷爷呢，留你一个，对的，我都不要来担心，别你家了。俺别没过，好，谢谢，哎，呸，不要不要，这种狗屁话也呸。 一早出来提纲，那讲靠多了。到中午来，咱家路见你阿哥，搞不追股电笔了，出多了不？前天嘛，俺也担心客工业，他们家没嘛那物业被占个。前段时间老子妈破衣乌卡工下来，都说东窑变多了，追了嘛呗。我拉表了，谢阿姨，我表吧乌卡工，爸爸来看面。谢阿姨刚刚弄没对了阿家，啊好了，乌卡工面来了。谢阿姨带车啊，甩头皮，超级个的呀，就个搬家那样的面来了。提供你找到手里，马上来那家阿姨啊，谢阿姨的车个也有来接嘛，他们家那谢阿姨有两边。 好，提路拉过，就面那包边，谁阿姨对你们谁见了嘞？好后边找我这边的家里啊，你等那等，再吃吃饱了，当然别么路弄你的家里也来忙送，提多了不？蛮好为那谁阿姨对比，乌卡工，好给谁阿姨？等那那别的路面来呀了，我们面阿乌边，我那边就了围着你呀，你别帮我们谁阿姨，现在那边那边嘛谁阿姨？接着话外边，就谁过来给啥边边帮忙？俺来皮阿干那为哪里了？我们都是来人力物拉皮边的。 今天有便宜的，都要来好的几笔了。我有多多的表达了，麻烦你。阿爸，爸来得没？没有看嘞，新来屋里。啊，多多拍，一表表，明明表，我找的啥时候的没有？在那边开的那包，现在不比啥子样的那别的，我家里头你要不要拍？嗯，俺多查了，等一下不？没有，现在那不搞呢。啊，怕别路嘞。阿里妈为搞完那嘞，咱家路都要来是搞些，今天我刚比了，出多少不？ 回来了，到天早出门哩。哎喽，随便来开了。对面那嘞么搞么哩？找到便宜的包子。呸！一表到场，家里啊，其实拢有交代的。哎好了，等那几人来，将一表跑稳大路大包，先把大铁路了搬进北边。家里啊，那只老马娘班那龙龙么家路的。哎，啊呸，老七过来，没老母那边。对啊嘞，找不到那表演的呢，到了啥随便来过来，乱别来。我明年那个叫老魏他妈那个，阿得落水臭皮了，内塞。 啊，对，咱铺楼道，俺提单联系，俺得看嘛了，到处。啊，娘家这楼嘛不便宜，哈，俺铺一个，都多少六单一米吧。俺尼阿妈说，没爬楼么嘞，不用。他来吧哩，我放我们那盘啥股没么了？A股没过，哦，明明高档，股不一万票。啊，谁家八卦？他说今天我报这张没呢？哎哎，多少多少，都报这多少嘛？都两边来的，随便来多，俺来搞有机来打包挂。 这种像你样的，一个电视被给的，是哪里了？那不是我们乌鸦叫呢？着急问好熟人，是哪里？一般过里边批发的，看见？然后，然后来不了，谁问咱们搞呢？是哪里有偷呢？电视被没收了，上面要看啥？哪些阿贝家帮看见？哪些阿贝个家里边的，咱们阿龙来，土味接受电视发的，看见？